กรรมฐานကိုน้ําไม่เลยเป็นเนี่ยกรรมฐานကိုอ้าถုတ်นี่เนาะกรรมฐานကိုน้ําไม่เลยเป็นเนี่ยกรรมฐานကိုอ้าถုတ်นี่เนาะบาเนี่ยดูตะเลยสรเอาทําเม้งมวยเปลี่ยนท้าโลทําเม้งจุ้ยเมื่อดูก็ทําเม้งมวยเปลี่ยนပြီးတော့ทําเม้งนี่หินนี่ก้องๆเปลี่ยนเนี่ยยက်ขัดပြီးส่องนี่ပြီးเมื่อโลทําเม้งมันหินมันไม่ติดเนี่ยดูซาๆเนี่ยตั้วถ่ายนี่ดูโลเว้ยဟုတ်ล่ะตู้ชื่อมาบาชื่อนี่ทําเม้งวายนี่ชื่อนี่แหละหินยอทําเม้งอ่ะกုံส่งชื่อนี่แหละตู้ไบแท้ဖြี้ผู้หาดิกုံชื่อนี่แหละသူထမင်းနဲ့စားကျင်တယ်လို့သူများပြောဘိုက်ဖြည့်ကျင်တယ်ပဲပြောတယ်ဒါတွေကိုစားစရာမှမသိရင်မစားနိုင်ဘူးစားမှလည်းမဟုတ်ဘူးစားမှလည်းမဟုတ်ဘူးစားလည်းမစားနိုင်တယ်လို့ဒါကြီးတွေကကိုယ့်ရှိမှလာပြီးတော့ရှုပ်နေတယ်ထင်တာသဘောပေါက်လားမသိအဲ့ဒါလို့ပဲကမ္မထာအလုပ်အားထုတ်တဲ့ပုဂ္ဂိုလ်ကကမ္မထာရဲ့အတိတ်ဘေးကိုမသိပါဘူးဆိုရင်ထမင်းပွဲရှိရောက်ပြီးတော့ထမင်းဆိုတာဘာမှမသိဘဲနဲ့စားနေတဲ့လူလိုပဲအလကားနေရင်ကိုဘာဖြစ်လဲဒါတွေကရှုပ်နေတာခြေကစိတ်ချိုးသွားတယ်စိတ်ညစ်သွားတယ်အဲ့ဒီစိတ်တွေကို तू မတွေ့ဘူးလားတွေ့လားဟိုလိုညာနဲ့တွေ့တာမဟုတ်ဘူးနော်လူသဘောနဲ့တာမန်သဘောနဲ့တွေ့တယ်ဒါမြဲအဲ့ဒါကိုပဲ तू ကကမ္မထမ်းလို့မထင်တဲ့အတွက်ကြောင့်မို့ဘာဖြစ်နေလဲစိတ်ညစ်နေတယ်စိတ်ရှုပ်နေတယ်တရားဆိုတာဟိုဟာရှားမလားဒီဟာရှားမလားဖျားကန်းနဲ့မှပဲတရားလားမနဲ့ကြမှာတရားလားညဒီပီပိတ်မှတရားလားထိုင်မှပဲတရားလားတင်မလင်ခွေတွေကပဲထွက်လာမလို့လို့ဟုတ်လားနှာခေါင်းပေါက်ကပဲထွက်လာမလို့လို့ဘိုက်ကပဲထွက်လာမလို့လို့ရေဘက်ကပဲထွက်လာမလို့လို့ ਨੇ ဘာလိုက်ရှာနေလဲကမ္မထမ်းလိုက်ရှာနေတာကမ္မထမ်းကဘာတုံးဆိုတော့ရှေးစိတ်ပြီးနောက်နောက်စိတ်ရဲ့အဲအဲ့လောက်လေးတော့သိထားရမှာအဲ့လောက်လေးတော့သိထားရမှာနောက်ပိုင်းကျတော့နှာခေါင်းကထွက်တာလားဘိုက်ကထွက်တာလားရေဘက်ကထွက်တာနောက်ကျမှပြောပြပါမယ်အဲ့ဒါကမဟုတ်ဘူးဟုတ်တယ်ဆိုတော့အဲ့ဒါရှင်းပြမဟုတ်ဘူးလို့လည်းမပြောဘူးဒါမြင်ကမ္မထမ်းအားထုတ်ဖို့ရာအတွက်တနည်းပြောပါဆိုရင်အမိဓမ္မကလက်တွေ့အသုံးချဖို့ရာအတွက်ဆိုတော့ကဲအဲ့ဒီရှေးရှေးစိတ်ကလေးကနောက်နောက်စိတ်ကလေးဆိုရဲ့ကမ္မထမ်းဖြစ်တယ်ဆိုတော့အဲ့ဒီရှေးစိတ်နောက်စိတ်တွေကကိုယ်မှမရှိဘူးလားရှိတယ်ရှိပါဘူးမဖြစ်ဘူးလားဖြစ်လားဖြစ်တယ်တခါတလေဖြစ်တာလားအမြဲဖြစ်တာလားအမြဲဖြစ်အဲ့ဒီအမြဲတမ်းဖြစ်တဲ့ထဲမှာကမ္မထမ်းဖြစ်ပြီးနောက်ကကမ္မထမ်းရှုစိတ်မဖြစ်သမျှကာလပတ်တော့အဲ့ထဲမှာသွားပြီးအကုသိုလ်ရဲ့အကုန်ဝင်တာတကယ်လို့များဩရှေးရှေးစိတ်ကနောက်နောက်စိတ်ရဲ့ကမ္မထမ်းလို့သဘောပေါက်လိုက်တာနဲ့ဘာပြောပြောနည်းနည်းတော့ပဲသဘောပေါက်အောင်လို့နည်းနည်းတော့ပဲကြားဘူးအောင်အဲ့ဒီထဲမှာကိလေသာအကုသိုလ်နဲ့မဖြစ်နိုင်တော့ဘူးလူတွေကထင်တာအကုသိုလ်လက်တဖြစ်မှာအကုသိုလ်ဂရေတသိမ်းဖြစ်တာရဲ့ကုသိုလ်ဂရေတသိမ်းဖြစ်တာရဲ့ဘယ်ဟာဖြစ်ဖို့လွယ်အကုသိုလ်အကုသိုလ်ဖြစ်ဖို့လွယ်ဒါသိချင်ဖြေထားပြီးပြီးတော့ဆက်မေးတော့မှာမို့လို့ပြန်မေးအောင်မယ်လက်တဖြစ်မှာစိတ်ပေါင်းဂရေတသိမ်းဖြစ်တယ်ဆိုတော့အကုသိုလ်အဖြစ်ဖို့လွယ်တာလားကုသိုလ်ကဖြစ်ဖို့လွယ်တာလားအကုသိုလ်ကဖြစ်ဖို့လွယ်ဆက်မေးဘာလို့ဖြစ်တာလဲလို့မေးဟမ်ဘာလို့ဖြစ်တာလဲဖလုံးနဲ့ပြောရင်တော့ဒါမှမဟုတ်တတနိကနဲ့ပြောရင်တော့အတိတ်ပဲမရှိတဲ့လူဖြစ်နေလို့ဟုတ်လားအတိတ်ပဲမရှိတဲ့လူဖြစ်နေလို့အတိတ်ပဲရှိတဲ့လူဆိုတာဗာလေကိုလုံးနေတာဗာအတိတ်ပဲရှိတယ်ကိုသိရမှာကိုလုံးနေတာဗာအကျိုးရှိတယ်လေကိုသိရမှာကိုထိုင်ရင်လည်းဗာအကျိုးရှိတယ်လေဗာလို့ထိုင်တာလေအညောင်းလို့ထိုင်တော့ဒါအဖြစ်မှန်တယ်လေမညောင်းရင်မလုပ်နဲ့မထအောင်ဘောအလမ်းလျှောက်လို့ညောင်းတဲ့လူကထိုင်တယ်ထိုင်လို့ညောင်းရင်ဟုတ်တယ်မလားလမ်းလျှောက်လို့ညောင်းလို့ထိုင်တဲ့သူကအတိတ်ပဲရှိတယ်ထိုင်လို့ညောင်းလို့ထားတဲ့သူကအတိတ်ပဲရှိတယ်ထိုင်လို့ညောင်းမှလည်းရက်ကနေမထရင်အတိတ်ပဲမရှိတဲ့လူဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုကြအထက်ကရာထဲမှာပြောထားတယ်ထိုင်လို့ညောင်းရင်နဲ့ထပစ်လိုက်ပါနဲ့ငြိမ်းနေလို့ညောင်းရင်လှုပ်ပစ်လိုက်ပါနဲ့ခွေထားလို့ညောင်းရင်ဆန့်ပေးလိုက်ပါတဲ့ထိုင်လို့ညောင်းရတာနဲ့မထရင်အတိတ်ပဲမရှိတဲ့လူတွေခွေထားလို့ညောင်းရတာနဲ့မဆန့်ရင်အတိတ်ပဲမရှိတဲ့လူတွေအတိတ်ပဲမရှိတဲ့သူမှကောင်းမှန်ဆုံးမှန်မသိဘဲနဲ့မဟုတ်တဲ့အကုသိုလ်အတုံးတစ်တွေအကုန်လုံးဝင်လာရောတယ်မဟုတ်တဲ့အကုသိုလ်အတုံးတစ်တွေဝင်လာရောတယ်ဘာလို့ဝင်လာတယ်လဲဆိုတော့ထိုင်တာညောင်းမှလည်းရက်ကနေမထရင်ခွေထားတာညောင်းမှလည်းရက်ကနေမဆန့်ရင်ငြိမ်းနေတာညောင်းမှလည်းရက်နဲ့မပြင်းရင်ထကရဆရာကြီးကပြောထားတယ်တိတ္တခံအထကထာမှာစာမျက်နှာ181အောက်ပိုင်းကပြန်ရင်စာကြောင်းကြီး9ကြောင်းလောက်အဲ့ဒါလိုမျိုးညောင်းမှလည်းရက်ကနဲ့ထိုင်းလို့ညောင်းမှလည်းရက်ကနဲ့မထရင်ငြိမ်းလို့ညောင်းမှလည်းရက်ကနဲ့မလှုပ်ရင်ကိုယ်ထားလို့ညောင်းမှလည်းရက်ကနဲ့မဆန့်ရင်အဲ့ဒီပုဂ္ဂိုလ်မှာပူပြီးတော့အဲ့ဒီဒုက္ခဝေဒနာတွေပြင်းထန်စွာဖြစ်လာတယ်ကဲထကရကြီးပြောတာမှားလားမှန်လားမှန်ပါဘူးဒီဘုရားခေါ်တာကိုသိအောင်ပြောတာကိုနောက်တစ်ခု
ဒါလူတွေအကြိုက်ဝေဒနာလို့ပြောတာပေါ့လေဒုက္ခနာကျင်ကြိုက်ခဲမှုတွေပြင်းထန်စွာဖြစ်လာတယ်ဒါတင်လားဆိုတော့နာကျင်ကြိုက်ခဲမှုတွေပြင်းထန်စွာဖြစ်တဲ့အတွက်ကြောင့်မို့တည်ကျင်မှုတမာတယ်လေမရှိတော့ဘူးမရတော့ဘူးလေဘာလို့အကုသိုလ်ကြီးဖြစ်နေပြီကိုနာကျင်ကြိုက်ခဲမှုကိုကြည့်ပြီးဒေါသဖြစ်လာပြီကိုတည်ကျင်မှုတမာတယ်ဆိုတာမရတော့ဘူးတည်ကျင်မှုတမာတယ်မရတဲ့ပုဂ္ဂိုလ်အတွက်ဘာတွေဆက်ဖြစ်လာလဲဆိုတော့အားထုတ်နေတဲ့ကမ္မထာနဲ့ဘယ်ရောက်လို့ဘယ်ပြောက်လို့ချက်ပြောက်ငပြောက်ကိုပြောက်သွားပြီတဲ့ဘယ်မှကောက်လို့မရတော့ဘူးကမ္မထာဆိုတာအစသည်စသည်အပြင်ဘယ်အာယုံမဲ့ပေးထားတာသောကသောကပြောခဲ့တယ်နော်ကမ္မထာမိမိကမ္မထာနဲ့ပဲပါလေမရတော့ဘူးမရှိတော့ဘူးရောကြပျောက်ပြက်သွားပြီတဲ့စိတ်ကဒေါသစိတ်ကဘယ်ရောက်냐နာတာပဲရောက်နေတယ်ကျင်တာပဲရောက်နေတယ်ဒါအထကရာဆရာကြီးပြောတာကိုဝေဖန်ခြင်းဝေဖန်ထကရာဆရာကြီးပြောလို့ခေါင်းငိမ့်တာမျိုးတော့မလုံနဲ့ညောင်းရတာနဲ့မလုံပေးရင်မပြင်းပေးရင်မထပေးရင်မွှေ့ပေးရင်အဲ့ဒီပုဂ္ဂိုလ်မှာဒုက္ခဝေဒနာနာကျင်ကြိုက်ခဲမှုပူဖြစ်တယ်မှန်မှန်မှန်တည်ကြည်မှုတမာတိမရဘူးဒေါသတွေဖြစ်လို့ဟုတ်လားဒါမှမဟုတ်လို့ရှင်လေကောင်းချင်နေတယ်ဒေါသဖြစ်နေတဲ့လောဘဒါမှမဟုတ်ရင်အဲ့ဒီဟာကြီးကိုပျောက်ချင်နေတယ်လောဘအဲ့ဒီနာတဲ့ကျင်တဲ့ဘောကိုသိချာမသိဘူးမောဟအဲ့ဒီလိုလောဘဒေါသမောဟတွေဖြစ်နေတဲ့အတွက်ကြောင့်ဘာဖြစ်လာလဲတည်ကြည်မှုတမာတိမရှိတော့ဘူးတည်ကြည်မှုတမာတိမရှိမှတော့အာထုတ်နေကြဖြစ်တဲ့ကမ္မထမ်းဆိုတာလေပြက်သွားပြီလျှော့ကြသွားပြီပတ္တိလိုစာကဆိုတာပေါ့လေပတ္တိလျှော့ကြသွားပြီပြက်သွားပြီကိုယ်စိတ်မှာရှိကုန်မရှိတော့ထင်ကုန်မထင်တော့ဘူးလေ။နောက်အဲ့ဒီကဘာပြောလိုက်တယ်လဲဆိုတော့အဲ့ဒါတွေမကပါဘူးတဲ့အဲ့ဒါလိုတဆင်တဆင်နဲ့ဘလောက်ထိများဆိုးသွားတယ်လဲဆိုတော့တရက်စိမျိုးစိကိုဓာတ်နဲ့ခုတ်ခွဲလိုက်လို့တရက်ပင်လည်းမရတရက်အိတ်လည်းမရတရက်ကင်းလည်းမရတရက်ဖူးလည်းမရတရက်သီးလည်းမရတူတဲ့တရက်သီးလည်းမစားရတော့တယ်လို့အဲ့ဒီလိုမျိုးများနာကျင်ကြိုက်ခဲမှုဖြစ်ပါလျက်ကနဲ့မခံမရနိုင်ဖြစ်ပြီးတော့မတုံမကုတ်ပဲနဲ့နေတဲ့ပုံကိုယ်တွေအတွက်နောက်ဆုံးဓမ္မကဘာဖြစ်လာလဲနာကျင်ကြိုက်ခဲမှုပြင်းထန်စွာဖြစ်တဲ့တည်ကြည်မှုတမာတိမရဘူးနောက်ကမ္မထံလျောကျသွားတယ်နောက်တစ်ခုကမက်ဖို့နိဗ္ဗာန်ဆိုတာဝေးပြီတဲ့ဘယ်လိုမှမရဘူးတဲ့ဒါစရိယအတိအကျပြောတာဒါနဲ့အဲ့ဒီအထာကရာဆရာကြီးကပဲဘာပြန်ပြောလဲဆိုတော့အေးတဲ့နာကျင်ကြိုက်ခဲမှုဖြစ်လို့ရှင်နဲ့ထိုင်နာကြလို့ညောင်းရင်မတော့ပဲမလဲညငိမ့်နာကြလို့ညောင်းရင်မတော့ပဲမလဲလှုပ်တဲ့ဒါမှမဟုတ်လို့ရှိရင်လည်းပဲကွေးထတာကြလို့ရှိရင်မလို့လဲဆန့်တယ်နောက်ဆုံး6တောက်ကလေးချီမှလေးတွေဘာလေးတွေဖြစ်ပါလို့ပြရမလဲလှုပ်ပြီတဲ့အဲ့လိုပြောင်းပြင်လှုပ်ပြီးတဲ့အတွက်ကြောင့်မို့နာကျင်ကြိုက်ခဲမှုဆိုတာရှိတော့ဘူးလေသိရှိအောင်မလားနာကျင်ကြိုက်ခဲမှုမရှိတော့တဲ့အတွက် तू ရဲ့ရှေးစိတ်ကိုနောက်စိတ်နဲ့ကြည့်တဲ့ကမ္မထမ်းမျိုးဒါမှမဟုတ်ရင်တခုခုကိုပေးထားတဲ့ကမ္မထာအာယုံမျိုးဟာမထင်ရှားဘူးလားထင်ရှားထင်ရှားတယ်တဲ့ကမ္မထာအာယုံထင်ရှားတယ်တမာတိလည်းပဲတည်ကြည်တယ်တဲ့တည်ကြည်မှုတမာတိရတယ်ကမ္မထာအာယုံလည်းထင်ရှားတယ်အဲ့ဒီအခိုက်အတန့်တွင်းမှာပဲလက်တစ်ဖြစ်ထဲမှာပဲလေးမဲ့လေးဖို့ကိုကြားနိုင်တဲ့ညာပေါ်နိုင်ပါတယ်တဲ့မဲ့ဖို့နိဗ္ဗာန်လေရောက်နိုင်ပါတယ်ဒီကိတ္တသနာအတွက်ဘလောက်ရင်လေးဖို့ကောင်းတယ်ခိုင်ပြောဟုတ်လားဒါမြင့်တရားထိုင်ရင်ငြိမ်းထိုင်ရမှာလားလှုပ်ထိုင်ရမှာလားဟုတ်တယ်နော်ငိမ့်ထိုင်ဖို့လည်းမပြောဘူးလှုပ်ထိုင်ဖို့လည်းမပြောဘူးညောင်းရင်ဘာလုပ်လဲပြင်ပြီးဟုတ်လားညောင်းတာကိုကြီးဖို့မပြောသေးဘူးနော်ညောင်းတာကိုရှုဖို့မပြောသေးဘူးနော်ဟုတ်တယ်နော်ဒါကဒီနေရာမှာကညင်းညမ်းတဲ့ပုံကူတွေမှပါလို့ဟိုတိတ်ခွေကလည်းနောက်ယူကြမှာဆိုတော့ဒီဟိုတိတ်ခွေကလည်းပြတ်မှာကိုပြောလို့တဲ့ဘောကဟုတ်တယ်နော်တန်ယုတ်မှာတန်ယုတ်ထဲမှာတန်ယုတ်ပါဠိတော်မှာဘာပါတန်ယုတ်တဏိကတန်ယုတ်ပါဠိတော်မှာဘာပါလဲဆိုတော့တတိတတဝက်တတိတတတုတ်တံဆိုတာပါတတိဆိုတာကလှန်တတဆိုတာကတရားပေါ့လှန်တရားလို့ခေါ်တာပေါ့တုတ်တံနာမည်ကဘာပြောတာဘာပြောထားလဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကယဟန်တော်လေးကိုဟောတယ်သစ္စာ၄ပါးကိုသိမယ်ဆိုရင်တဲ့သစ္စာ၄ပါးကိုသိမယ်ဆိုရင်မနေ့ကိုတန်အချက်တရားအထိုးခံမင်းအဲ့ဒါဆိုသိမယ်နေ့လေကိုတန်အချက်တရားအထိုးခံမင်းအဲ့ဒါဆိုသိမယ်ညကိုတန်အချက်တရားကိုအထိုးခံတနေ့ကိုတန်အချက်ပေါင်း300အထိုးခံလို့ရှိရင်မင်းသိမယ်ဆိုရင်တဲ့တစ္ဆာ၄ပါးသိမယ်အဲ့လိုအထိုးခံမှသိမယ်ဆိုရင်သွားလိုက်ပါတဲ့ဟုတ်တစ္ဆာ၄ပါးသိမှာဟုတ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီတစ္ဆာ၄ပါးသိဖို့ကလန့်အချက်တရား300အထုခံမှာတိမယ်ဆိုရင်တစ္ဆာ၄ပါးတိဖို့ကအရင်မကြည့်ဘူးလားကြည်လားကြည်ပါကြည်တယ်တဲ့လန့်အချက်300တနေ့ထုခံရတာကမကပါဘူးဘဝပေါင်းများစွာမှာထုခဲ့ရတဲ့ဒဏ်ရာခံခဲ့ရတာလေအများကြီးမလို့သွားလိုက်သမ်းပါတဲ့
သစ္စာလေးကိုလေးပါတိဖို့အရေးကြီးပါလေအဲ့ဒီတုတ်တံဟောတာဒါပေမဲ့တရားအားထုတ်တဲ့အခါမှာအနာခံပြီးအားထုတ်ရင်သစ္စာလေးပါတိမယ်ဆိုရင်မသွားတဲ့ငါသွားတဲ့လားဒီတုတ်တံကိုကြည်တော်အပြင်လေကဲမသွားတဲ့ငါသွားတဲ့လားအဲ့ဒါမျိုးဖြစ်မှာဆိုလို့တချို့ကပါဠိတော်ကိုအဲ့ဒါလောက်နဲ့ထင်ရပ်ထားလိုက်ရပ်ပြီးတော့မလုပ်ထင်တာဟေးအနာခံမှတရားရမယ်အနာခံမှအသာဆံမယ်စီလုပ်တာနောက်ကဘာဆက်ပြောလဲဆိုတော့သစ္စာလေးပါတိဖို့ရအတွက်အဲ့ဒါလိုအနာခံမှရမယ်ဆိုရင်သွားလိုက်စမ်းပါတဲ့အေးဒါပေမဲ့တဲ့ကိုယ်ဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတနဲ့တော့ကိုယ်ဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတတန်လန်းနဲ့တော့ဘလို့မှသစ္စာလေးပါကိုမသိနိုင်ဘူးတဲ့ပေါ်ပေါ်မတွေ့နဲ့တော့ပါဠိတော်မှာကပါဠိတော်ကိုကိုချိုက်တလောက်ဖြတ်ယူသွားကြတာလေတပုံကြီးဘုရားရှင်ကိုတော်မြတ်ကြီးခေါ်တာတွေကိုကိုချိုက်တလောက်ကလေးပါဖြစ်တယ်ထုတ်ထုတ်သုံးသွားကြတာလေတပုံကြီးအဲ့ဒီမှာနေကြောက်เสียကောင်းတာအခုလံအချက်တရားနဲ့အထိုးခံရမယ်ဆိုရင်တဲ့သစ္စာလေးပါးကိုသာသိမယ်ဆိုရင်လံအချက်တရားနဲ့ထိုးခံရပါစီဘာလို့မလဲသွားတယ်အဲ့ဒါကနောက်ကနေပြီးတော့စာမပြန်ကြည့်ဧဝမေဝလာပါလဲမသိပါဠိကိုတိုက်ရိုက်ကောင်းနဲ့မပေါ်လို့ဥပမာစကားလို့ခေါ်တယ်မာစကားလို့ခေါ်တာ ਨੇ ဥပမာစကားလို့ခေါ်တယ်ဥပမာပြောပြတာတဲ့တကယ်ပြောမယ့်ဟာကျတော့နောက်ကဟောတယ်သစ္စာလေးပါးတရားကိုထိုးထွင်းသိတယ်ဆိုတဲ့နေရာမှာကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတတန်လန်းနေတော့ဒုက္ခသဟဂတိနဒေါမနတသဟဂတိနစတုဏအရိယသစ္စာနန္ဒဝဓာမိအဘိသမယာဆိုပြီးတော့ပါဠိတော်ပါဠိကတော့ဒီတိုင်းအစင်မချောလိုက်ဘူးဦးဇင်းကောင်းနေမပေါ်လို့သစ္စာလေးပါးကိုကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတတန်လန်းနေတော့ဘလို့မှမသိနိုင်ဘူးလေဒါတုတ်တန်ကြီးနော်အပြန်အဖြစ်ဟူသောကကိုချမ်းသာမှုဒုက္ခစိတ်ချမ်းသာမှုဒေါမနတတန်လန်းနေတာလည်းအဲ့ဒီအခိုက်မာတာလည်းဒါဖြစ်တာလေသစ္စာလေးပါးကိုထိုးသွင်းပြီးတော့သိနိုင်တဲ့မဉ္ဇဉ်ပူညာရနိုင်တဲ့နိဗ္ဗာန်ကိုမြင်နိုင်တယ်တဲ့အဲ့ဒီပါဠိတော်ကြီးအဆုံးအထိမပြောဘဲနဲ့တချို့ကတဝက်နဲ့နဲ့ဖြတ်ဖြတ်သွားကြတယ်။အဲ့ဒီကြတော့ကြားကြိုက်တာတွေအဲဒါမှပေါင်ချိုးတာတွေအဲ့ဒါနောက်ပြောပြမယ်နော်အဲ့ဒါတွေကဒါဒါလေးမှတ်ခဲ့သင်္นานသူသင်္นานသားတွေဘလောက်ဉာဏ်ကောင်းတယ်လေတို့ဘယ်ကနေစသွားတာလဲဆိုရင်အထက်ကရာဆရာကြီးရဲ့ပြောင်းရပြင်ရမယ်ဆိုတာကိုပြောတာဘုရားရှင်ကိုရောမြတ်ကြီးရဲ့ပါဠိတော်ကလည်းတိုက်ရိုက်ရှိတယ်ဒါပေမဲ့ဥပမာစကားကိုအဟုတ်ယူပြီးတော့တိုက်ရိုက်စကားကိုမြုပ်ထားကြတာရှိတယ်။ဘာသာတွေ့လဲဆိုတော့ဦးဇင်းတို့ဒီနေ့သင်တန်းမှာပဲဦးဇင်းတို့တက္ကသိုလ်ကသင်တန်းမှာပဲဆီလပတ်ဆွဲတော့ဆွဲတဲ့ထဲမှာပထမဆွဲထားတာကတပ်ပါရ၄ပါးတယ်။တပ်ပါရ၄ပါးဆိုပြီးတော့ဆွဲထားတယ်။ဘာတွေလဲဆိုတော့ဘောဓနာတပ်ပါရအာဟာရပေါ့။နောက်တစ်ခုကဥဒုတပ်ပါရနောက်တစ်ခါပုဂ္ဂလတ္တပါယနောက်တစ်ခါအဝါဒတ္တပါယအဲ့လိုဆွဲထားတယ်အဲ့ဒါနဲ့ပြန်ပြောရတယ်မဟုတ်ဘူးလို့တ္တပါယ၄ပါးတ္တပါယ9ပါးရှိတာလို့ဘာဖြစ်လို့လဲဆိုတော့တ္တပါယ၄ပါးသင်ထားရင်ဣရိယပဋ္ဌတ္တပါယမပါဘူးဘာလို့မပါတာလဲဆိုရင်ကြာကြာထိုင်ခိုင်းနေလို့ဦးဇင်းတို့သာသနာအတွက်ကတော့ပြောဝင်တယ်အဲ့ဒါမျိုးဖြစ်မခံနိုင်ဘူးဒါကြောင့်မို့ဒီနှစ်ဒီပလိုမာမှာတော့ဦးဇင်းတ္တပါယ9ပါးလုံးသင်ဣရိယပဋ္ဌတ္တပါယမမျှရင်လည်းပဲဘလို့မှမဖြစ်နိုင်ပါမရဘူးတဲ့တပ္ပယမြရင်ဣရိယပထတပ္ပယမြရင်လည်းမဖြစ်နိဗ္ဗာန်ရသွားကြတာရှိတယ်ဣရိယပထတပ္ပယမြတယ်ဣရိယဘုတပ္ပယမြတယ်ဆိုတာထိုင်တာနဲ့မြခြင်းမြမယ်ရက်တာနဲ့မြခြင်းမြမယ်လက်ရောက်တာနဲ့မြခြင်းမြမယ်လမ်းလျှောက်တာနဲ့မြခြင်းမြမယ်၄မျိုးဘူးအဲ့ဒီထဲမှာမှထိုင်တာကြည့်ကြတော့လည်းပဲထိုင်တာနဲ့တပ္ပယမြမယ်သူဟာအညောင်းခံပြီးတော့ဒေါသဖြစ်နေတဲ့အခိုက်မှာတပ္ပယမြတာလားချမ်းချမ်းသာသာပြင်လိုက်ပြေးလိုက်ပြေးလိုက်တော့မြတာလားဟုတ်တယ်မလားအဲ့ကြတော့မှတပ်ပါရဘာလို့ဖြုတ်ထားမှမသိဘူးအဲ့ဒါမေးတော့မေးကြည့်ကျင်တယ်မမေးရဲလို့ဦးစစ်တင်တော့အကုန်လုံး9ပါးလုံးတင်တာပဲအဲ့တော့ပါဠိတော်ကိုဟိုလျှော့ဒီလျှော့လျှော့လို့မရဘူးပါဠိတော်မှာဒင်ကြီးကြက်ပြည့်အဖြေတွေအကုန်ရှိတယ်တကယ်လို့အတ္တနောမတိလို့ခေါ်တဲ့ကိုယ်အလိုဆန္ဒလေးထဲတိုင်ရင်ကိုယ်အလိုဆန္ဒထဲလိုက်တာနဲ့ပါဠိတော်နဲ့လွဲပြီလွဲတော့ဘာလို့လဲဆိုပါဠိတော်လေးတွေနည်းနည်းလျှော့လာကြတယ်အဲ့လိုမျိုးကဘယ်တော့မှမလုပ်နဲ့အခုလည်းပဲမိမိတို့ကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတတန်လန်းနေတာဘလို့မှမတွေ့နိုင်ဘူးကိုချမ်းသာမှုဒုက္ခစိတ်ချမ်းသာမှုဒေါမနတကုသိုလ်စိတ်ပေါ့ကုသိုလ်စိတ်နဲ့သာတွေ့နိုင်တယ်ဆိုတဲ့စကားဒီသောသောကအထာဂရဆရာစကားနဲ့လည်းသွားတူအဲ့လိုသွားတူလိုက်တော့ဒီစကားဘယ်ကထွက်ခဲ့တာလဲလို့ပြန်ကြည့်ဟုတ်တော့ဒေါသအကြောင်းပြောနေတာဒေါသအကြောင်းပြောနေတော့ဒေါသအကြောင်းပြောနေတယ်လောဘအကြောင်းတွေပြန်ကောက်တယ်မိမိတို့အကုသိုလ်လေးကိုတွေးတယ်တွေးပြီးတော့နောက်ကဆင်ကျင်တဲ့အကုသိုလ်တွေတအားဖြစ်တယ်။အကုသိုလ်လေးကိုတွေးတယ်။အကုသိုလ်ဖြစ်တယ်။အဲ့ဒီအကုသိုလ်လေးတွေးတာကိုနောက်ကဆင်ကျင်ဉဏ်ဝင်ရင်ကုသိုလ်ဖြစ်တယ်။အဲ့လိုပြောတာကတော့ကုသိုလ်ကမဲ့ကုသိုလ်ဖို့ကုသိုလ်ထိရတာပေါ့။အဲ့ဒီကနေထွက်လာခဲ့တာ။ဘာလို့ထွက်လာခဲ့တာလဲဆိုတော့ကမ္မထံပြောလိုက်ရတာကို။ရှေးစိတ်ရှေးစိတ်ပြီးနောက်စိတ်ရဲ့ကမ္မထံလို့ပြောခဲ့ခြင်းလို့
ရှိရှိစိတ်ပြီးနောက်နောက်စိတ်ရဲ့ကမ္မထမ်းဆိုတဲ့စကားလုံးသာသဘောပေါက်ပြီးကြာကြာထိုင်ရမယ်မထိုင်ရဘူးအညောင်းခံရမယ်မခံရဘူးဆိုတာပြောစရာကိုမလိုတော့ဘူးအဘိဓမ္မာသမားတွေကရှင်းရမယ်နော်အဘိဓမ္မာအားထုတ်ပြီးတော့ငုတ်တုတ်ကြီးကြိတ်မိခံနေလို့တော့ဒီအဲ့ဒါဝတ်ခံရတယ်ဟောတယ်ဟုတ်လားဝတ်ခံရတာက3မျိုးပြောဘူးတယ်နဲ့တူဒီမှာမပြောသေးဘူးလားဝတ်ခံရတာ3မျိုးဝတ်ခံရတယ်ဆိုတာကိုယ်ဆင်းရဲမှုဒုက္ခဆင်းရဲမှုဒုက္ခတွေအကုန်ဖြစ်တာပေါ့ဒီမကောင်းတာကြုံတာဘာလို့တာလဲဝတ်ခံရတယ်လို့ခေါ်တယ်ကံမကောင်းရင်လည်းဝတ်ခံရတယ်ဝိရိယအလွယ်ကြိုးစားရင်လည်းဝတ်ခံရတယ်ဉာဏ်တုံးရင်လည်းဝတ်ခံရတယ်ဟုတ်လားဝတ်ခံရတာဘယ်နှမျိုးကံမကောင်းရင်လည်းဝတ်ခံရတယ်ဝိရိယအလွယ်ကြိုးစားရင်လည်းဝတ်ခံရတယ်ညံတုံးရင်လည်းဝတ်ခံရတယ်ကဲတင်တန်းလူတင်တန်းသားတွေဘလို့ဝတ်ခံရင်လည်း၃မျိုးတည်းပြောဟမ်ကံမကောင်းလို့ခံရတဲ့ဝတ်မျိုးခံရင်လားဝရိယလွဲလို့ခံရတဲ့ဝတ်မျိုးခံရင်လားညံတုံးလို့ခံရတဲ့ဝတ်မျိုးခံရင်လားဟမ်ဘာမှမခံရင်ဘူးကဲအဲ့ဒီ၃မျိုးတည်းကအကောင်းဆုံးတစ်ခုရွေးထားတာဟမ်ကံကောင်းအောင်ကြိုးစားမှလားဝရိယမှန်အောင်ကြိုးစားမှလားဉာဏ်ကောင်းအောင်ကြိုးစားမှလားဉာဏ်ကောင်းဟမ်အခုအဘိဓမ္မာသင်နေဆိုတာဘာဖြစ်ဖို့ဉာဏ်ကောင်းဉာဏ်ကောင်းအောင်ကံကောင်းအောင်မဟုတ်ဘူးပေါ့လေဟမ်ဟုတ်လားဉာဏ်ကောင်းမို့လားကံကောင်းမို့လားအဘိဓမ္မာဟမ်ဉာဏ်မဲကောင်းတယ်ကံမကောင်းဘူးပေါ့အခုဘိဓမ္မာသင်တန်းတက်နေတော့ gain စိတ်ထဲမှာဖြစ်တိုင်းဖြစ်တိုင်းလက်တဖြစ်မှာကုသိုလ်တွေမဖြစ်ဘူးလားကုသိုလ်ကလည်းစဉ်းစားတဲ့ဉာဏ်နဲ့ဆင်ញင်တဲ့ဉာဏ်တွေပါပါလာတော့ gain ဉာဏ်နဲ့တံပြုတ်တွေမဖြစ်ဘူးလားအခုဒါမျိုးကံကောင်းဘူးလားဉာဏ်ကောင်းဘူးလားကံမကောင်းဘူးလားစိတ်ဖြစ်တိုင်းဖြစ်တိုင်းကုသိုလ်စိတ်ဖြစ်နေမှာတော့ဒါကံကောင်းတာပေါ့ဒါမျိုးကံကောင်းပြီဆိုရင်ကံကြောင့်ခံရမဲ့ဝတ်တွေရှောင်နေတယ်အမလေးဟိုလိုတော့မလုပ်ဘူးချောင်းနေတယ်တော့သွားမလို့နဲ့ရှင်မမောက္ခလန်ကြီးခံရတယ်သွားမလို့နဲ့သကလုံးကပလုတ်ပလုတ်နဲ့ပြောတယ်ဆိုတော့ကတတိရှိရတယ်လွတ်လို့မရဘူးဟုတ်တယ်မလားအခုကံကောင်းနေတဲ့အတွက်ကံဆိုးတွေမလာနိုင်ဘူးဒီကကံကောင်းတဲ့အချိန်ကောင်းရင်အနည်းဆုံးတစ်နေ့တော့အနည်းဆုံးတစ်လတော့အနည်းဆုံးတစ်နှစ်တော့အနည်းဆုံးတစ်ဘဝတော့ဒီကံအားပေါ်မူတည်ပြီးတော့မကောင်းတာတွေပါဖြစ်တယ်ချောင်းနေအဲ့လိုဆိုရင်ကံမကောင်းလို့ခံရမယ့်ဒုက္ခလည်းဝတ်လည်းပဲမရှိတော့ဝင်မလာနိုင်ဘူးပြောတာပေါ့သူတနေရာမှာသွားစုနေမှာပေါ့လေအဲ့လိုပြောတာတကယ်ဟိုနာဘယ်နာလဲမေးရင်မေးမယ်ဦးမသဘောပြောတာဉာဏ်ကောင်းနေတဲ့အတွက်ဉာဏ်တုံးလို့ခံရတဲ့ဒုက္ခလဲဝိဒုက္ခလဲမရှိတော့ဘူးဒါမြင့်ဉာဏ်မတုံးတော့ဘူးဉာဏ်ထက်ပြီးဉာဏ်ရှိပါပြီဆိုတော့ဝိရိယရောလွဲအောင်မလားဝိရိယကလည်းမှန်သွားပြီဝိရိယလွဲလို့ခံရမယ့်ဝိဒုက္ခလဲမရှိတော့ဘူးတဲ့အဘိဓမ္မာတက်တာဘာလို့ခုတက်တာလဲဆိုတော့ကံလဲကောင်းဖို့ဝိရိယလဲမလွဲဖို့ဉာဏ်လဲကောင်းဖို့တဲ့အမလီမတက်ချင်တက်ချင်ပြောပေးရဒါမဲ့တက်ချင်တက်မတက်ချင်နေပါဘယ်သူမှကူပြမဆိုင်ကိုပြောပေးနေရရင်ပြေနဲ့တာပဲသိတာပေါ့လာလိုက်မလာလိုက်လူတွေတပုံကြီးဘယ်ကထွက်သွားတာလဲဆိုတော့ကမ္မထမ်းရောက်သွားတယ်ကမ္မထမ်းကဘယ်ကထွက်သွားတာလဲဆိုရင်ရှေ့ရှေ့စိတ်ပြီးနောက်နောက်စိတ်ဆိုတာသိကျင်လို့အဲ့ဒီတွေးတာတွေကနေပြီးတော့ဒါမဲ့တွေးရင်အကုသိုလ်ဖြစ်တယ်ဘာတွေးရင်လဲအကုသိုလ်အကြောင်းကိုတွေးဒါမဲ့အကုသိုလ်အကြောင်းကိုတွေးရင်အကုသိုလ်ဖြစ်တယ်ဆိုတော့ကုသိုလ်အကြောင်းကိုတွေးရင်ဟုတ်လားအဲ့ဒါဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကဲအကုသိုလ်အကြောင်းကိုတွေးရင်အကုသိုလ်ဖြစ်တယ်ကုသိုလ်အကြောင်းကိုတွေးရင်ကုသိုလ်ဖြစ်တယ်ဒါမြင့်တရားအထုတ်တဲ့နေပေမှာမတွေးနဲ့မတွေးနဲ့လို့ဘာလို့ပြောကြတာလဲမစဉ်းစားနဲ့မစဉ်းစားနဲ့လို့ဘာလို့ပြောကြတာလဲဟုတ်တယ်မို့လားကုသိုလ်ကိုတွေးရင်ကုသိုလ်ဖြစ်တယ်အကုသိုလ်တွေးရင်အကုသိုလ်ဖြစ်တယ်ဘုရားကမတွေးနဲ့ပြောတာလားကောင်းတာတွေးလို့ပြောတာလားဟုတ်လားဒါပေမဲ့လို့တရားနေပေမှာဗာတဲ့လေမတွေးနဲ့အတွေးမဝင်နဲ့အတွေးမဝင်နဲ့ဘယ်လိုမဝင်အောင်လုပ်မလဲခင်ပြောသမအောင်ခင်တွေးတဲ့အခါမှာတွေးတယ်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 ဆိုတော့ဟိုအာယုံကပျောက်သလားဟမ်အာယုံမရှိတဲ့အစိတ်ရဲ့လို့ရှိသလားကိုမတိလို့တန်နေရမယ်အာယုံကဘာဖြစ်လဲရှိပြီးသားပဲခုတ်ရတခြားဘာဦးတော့ဦးဇင်းတို့တွက်ကြည့်နော်တွေးတယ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 ်တွေးတာကိုတွေးတယ်တွေးတယ်လုံနေတာဒီအဲ့ဒီအာယုံကိုပျောက်ချင်လို့လားအကုသိုလ်စိတ်ကိုပျောက်ချင်လို့လားအဲ့ဒီအာယုံကိုတော့အာယုံကတော့မပျောက်ဘူးဘာကိုပျောက်ချင်တာလဲ
အကုသိုလ်စိတ်ကိုပျောက်ချင်တာအကုသိုလ်စိတ်ကိုပျောက်ချင်တဲ့အတွက်နောက်ကဘာလုပ်ပြီးတာလဲတွေးတယ်တွေးတယ်လို့လုပ်ပြီးတာလို့ဆိုခဲ့သည်ရှိတော့အကုသိုလ်စိတ်ကိုပျောက်ချင်ရင်နဲ့အကုသိုလ်စိတ်ကိုတွေးလို့အကုသိုလ်စိတ်ကိုပျောက်ချင်နေရှိတော့ကုသိုလ်စိတ်ဖြစ်အောင်ဘာလုပ်လိုက်မလဲတွေးလိုက်တဲ့အဲ့ဒါအပြင်နည်းရမရှိဘူးတဲ့ဟုတ်ပါလားအကုသိုလ်ကိုနိုင်တာဒီကုသိုလ်ကနိုင်တာအကုသိုလ်ကာယကံနေလုံးမိမဲ့အစားတော့ဘာလုပ်ရမလဲကုသိုလ်ကာယကံနေလုံးအကုသိုလ်ဝစီကံနေပြောမိမဲ့အစားတော့ကုသိုလ်ဝစီကံနေကိုပြောတဲ့အကုသိုလ်မဟုတ်တာတွေကိုတွေးမိမဲ့အစားတော့ကုသိုလ်တွေကိုတွေးပါတဲ့လုံးတင်တာကိုမလုံးမိရင်မလုံးတင်တာတွေလုံးမိနေရောတဲ့ဟုတ်လားလုံးတင်တာကိုမလုံးမိရင်မလုံးတင်တာတွေကိုလုံးမိနေရောတဲ့ကုသိုလ်တွေကိုမလုံးမိရင်အကုသိုလ်တွေလုံးမိနေရောကုသိုလ်တွေကိုမတွေးမိရင်ဟုတ်လားဒါမြင့်တွေးတာကမတွေးနဲ့လို့ပြောရမှာလားကုသိုလ်တွေးလို့ပြောရမှာလားကာယကံကုသိုလ်တွေလုံးလို့ဘုရားရှင်ကိုတော်မြတ်ကြီးပြောတယ်လို့ဝစီကံကုသိုလ်တွေပြောလို့ဘုရားရှင်ကိုတော်မြတ်ကြီးပြောတယ်လို့မနောကံကုသိုလ်တွေကိုလည်းတွေးလို့ပြောထားတယ်ဘာဖြစ်လို့လဲဆိုတော့မိစ္ဆာသင်္ကပ္ပမဟုတ်တာတွေးတဲ့ဓာတ်ရှိရင်အကုသိုလ်ဖြစ်တယ်လို့တဏ္ဍသင်္ကပ္ပဟုတ်တဲ့ဓာတ်ရှိရင်လည်းဟုတ်တဲ့အတွေ့အကြုံရှိရင်လည်းကုသိုလ်ကြီးပဲဖြစ်တယ်။မဲခင်ရှင်မမှာတမန်သင်္ကပ္ပပါတယ်နော်။ဒါမြင့်တရားအထုတ်တဲ့အခါမှာတွေးရမှာလားမတွေးရဘူးလား။ဟမ်ဒီမှာလူသစ်တွေများပါတယ်ဒီလင်္ကာကတော့များတော့ဖြင့်ချချပေးထားတာများတယ်။ကဲဆိုကြည့်။ဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုတိစ္ဆတ်ကြောင့်ပြန်ပြောင်းစဉ်းစားမငြီးတော်နဲ့ဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုပြန်ပြောင်းစဉ်းစားမငြီးတော်နဲ့ဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုပြန်ပြောင်းစဉ်းစားမငြီးတော်နဲ့ဖြစ်ပြီးတဲ့အဟောင်းတွေကိုမလုပ်ရမလဲစဉ်းစားဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုပြန်ပြောင်းစဉ်းစားမစင်းစားပါနဲ့လို့ပြောရင်ကိုဘဝလမ်းကြောင်းမှာပြင်ရမှာလေကိုမသိတော့ဟုတ်လားသဘောပေါက်လားမသိဘူးမဟုတ်တာတွေလုတ်ခဲ့တာတွေပြန်ပေါ်ရင်ဘာလုပ်ပြရမလဲပြင်ပေးရမယ်အဲ့ဒါတမ္မာသင်္ကပ္ပဟုတ်တာတွေလုတ်ခဲ့တာပေါ်ရင်ရှေ့လေပဲဆက်ပြီးတော့ဟုတ်အောင်လုပ်ရမယ်အဲ့ဒါပါလေတမ္မာသင်္ကပ္ပဖြစ်ပြီးအဟောင်းတိစ္ဆာအကြောင်းကိုပြန်ပြောင်းစင်းစားစင်စားတယ်ဆိုတာကကိုကိုတိုင်းကစင်စားတဲ့ညံနဲ့စင်စားရင်စင်စားမဟုတ်ရင်လည်းပဲသူပေါ်လာတဲ့အတိတ်သဘောအာယုံတွေကိုကမတွေ့နေဘူးလားတွေ့နေလားတခါတလေကအတိတ်ကကိုမစင်စားနဲ့ပဲလေပေါ်ခြင်းပေါ်တယ်ကိုစင်စားလို့လည်းပေါ်ခြင်းပေါ်တယ်သဘောပေါက်လားမသိဘူးဒါမြင့်အတိတ်ကိုမစင်စားဘူးလားစင်စားရမှာလားဘာလို့ရမှာလဲဘာနဲ့စင်စားရမှာလဲတဏ္မာသင်္ကပ္ပနဲ့စင်စားဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုပြန်ပြောင်းစဉ်းစားမိရင်တမန်သင်္ကပ္ပမှာမိစ္ဆာသင်္ကပ္ပမှာမခွဲနိုင်လေလို့စဉ်းစားမိတယ်ဆိုရင်ဖြစ်ပြီးအဟောင်းတိစ္ဆတ်ကြောင့်ကိုပြန်ပြောင်းစဉ်းစားမငြီးတွားနေတယ်ငြီးတွားလိုက်ရင်ဘာနဲ့စဉ်းစားမိစ္ဆာသင်္ကပ္ပမငြီးတွားရင်တမန်သင်္ကပ္ပသဘောပေါက်လားမသိဘူးဘာကိုပြောချင်နေတာလဲဆိုတော့အတိတ်ကိုပြောချင်နေတာအတိတ်အာယုံကိုပြောချင်နေတာအတိတ်အကြောင်းတွေကိုပြောချင်နေတာဘာဖြစ်လို့လဲဆိုရင်ကိုနဲ့တဲ့တဲ့သူကိုနဲ့မတဲ့တဲ့သူကိုနဲ့ကိုကိုကို၃မျိုးအာယုံရှိတယ်အဲ့ဒီ၃မျိုးမျိုးမှာကိုနဲ့တဲ့တဲ့သူအရင်တုန်းကဟုတ်တယ်မလားအရင်တုန်းကပျက်စီးအောင်လုပ်ခဲ့ဦးတယ်ဆိုစိတ်ဆိုးတတ်တာကိုအဲ့ဒီမှာလည်းအတိတ်ကြောင့်စိတ်ဆိုးတာမရှိဘူးလားဒါမြင်အတိတ်ဆိုတာပေါ်တတ်တာပဲအဲ့ဒီပေါ်တတ်တဲ့နေရာမှာဘာလို့စိတ်ဆိုးတာလဲဆိုမိစ္ဆာသင်္ကပ္ပဝင်စိတ်ဆိုးတယ်ဒေါသကရှိပြီးသားပေါ်လေအခံကတဏ္ဍသင်္ကပ္ပဝင်စိတ်မဆိုးဘူးသဘောပေါက်တယ်နော်ဒီနေရာမှာကအိုးသူ့ဝရှိလို့သူခံရတာသူ့ဝရှိလို့သူခံရတာလို့ရောမကြိမ်နဲ့မဆိုင်ဘူးဟုတ်လားဝိပဿနာအလုပ်အားထုတ်တတ်အောင်ပြောရင်ဖြစ်ပြီးအဟောင်းတိစ္ဆတ်အကြောင်းကိုပြန်ပြောင်းစဉ်းစားမကြည့်တော့နဲ့တကယ်လို့များအတိတ်ဆိုတာမစဉ်းစားရပါဘူးမစဉ်းစားရပါဘူးလို့ပြောခဲ့သူတစိုင်းမမှပြောခဲ့တဲ့သူရှိရင်ဘုရားရှင်ကိုတော်မြတ်ကြီးဗောဓိပင်အောင်ရွှေပလင်အထက်မှာဘုရားအဖြစ်ကိုရောက်တယ်နော်ဘာညာရတာလဲဆိုရင်သိပါတယ်ပူဒီအာဘယ်နှမျိုး၃မျိုးဘုရားရှင်ကိုယ်တော်မြတ်ကြီးပုတ္တိအာဆိုတဲ့ပုပ္ပိနိဝါဒနုတ္တိအဘိညာဒိဗ္ဗစက္ခုအဘိညာအတ္တဝခယဘိညာရတာကိုအတ္တဝခယဘိညာရမှာယဟနာဖြစ်ဘုရားဖြစ်သွားတာကိုပုပ္ပိနိဝါဒနုတ္တိအဘိညာဆိုတာကပုပ္ပိနိဝါဒရှေးတုန်းကနေခဲ့ဘူးတဲ့ခန္ဓာအစဉ်အမျိုးအမည်ဆက်ဘာညာပေါ့ဒီနုတ္တိအဖမ်းမှန်အမှတ်ရတာတဲ့အဲ့ဒီပုပ္ပိနိဝါဒနုတ္တိအဘိညာဆိုတဲ့
မြန်ရဲ့အာယုံဒီအတိတ်လားပစ္စုပန်လားအနာဂတ်လားအတိတ်ကြီးဖယားတော်အတိတ်ကိုမကြည့်ဘူးလားကြည့်တာအဘာတရားဟောတော့မလဲဆိုရင်ဘာလို့ရတာလဲကြည့်ရတာပဲတဲ့မြင်ရတာပဲတဲ့အဲ့ဒါလို့ဖယားတော်မှအတိတ်ကိုအာယုံမြင်ပါလျက်ကနေကိုယ့်ကြမှာတရားအထုတ်ရင်ဟဲ့မတွေးနဲ့မတွေးနဲ့အတိတ်မရောက်နဲ့မရောက်နဲ့ဆိုရင်ဘယ်လိုလုပ်မလဲဟုတ်တယ်မလားမရဘူးတဲ့ဘာဖြစ်နေတယ်လဲဆိုရင်ဒေါသဘာလုပ်နေလဲဖြစ်နေတယ်ကိုဖြစ်ချင်တာကတစ်မျိုးဖြစ်နေတာကတစ်မျိုးတဲ့သဘောပေါက်လားမသိဘူးတရားအထုတ်ရင်အတိတ်အာယုံပေါ်ရမှာလားမပေါ်ရမှာလားပေါ်ရအောင်လည်းကိုလှုပ်เสียမှာလို့ဘူးမပေါ်အောင်လည်းတားเสียမှာလို့ဘူးသူဟာသူဘာဖြစ်နေမှာလဲပေါ်နေမှာကိုတွေးကျင်နေတဲ့စိတ်ရှိရင်လည်းပေါ်ရင်ပေါ်တယ်အเจ้าဆုံရင်လည်းပေါ်ခြင်းပေါ်တယ်တဲ့သဘောပေါက်လားမသိဘူးဒါမြင့်မတွေးရမှာလားမကြီးထွားရမှာလားမကြီးပါဘူးဖြစ်ပြီးအဟောင်းတိစ္ဆန်အเจ้าကိုပြန်ပြောင်းစဉ်းစားမကြီးထွားရတယ်မကြီးထွားတာတမ္မာသင်္ကပ္ပမကြီးထွားတာတတိညာမကြီးထွားတာတတိတမာတိမကြီးထွားတာကုသိုလ်စိတ်အဲ့ဒါလေးအရေးကြီးတာကဲဆိုကြည့်နောင်ခါဖြစ်လက်မှာဖြစ်လက်အနာဂတ်ရဲ့နာဂတ်ရဲ့နောင်ခါဖြစ်လက်မှာဖြစ်လက်အနာဂတ်ရဲ့နာဂတ်ရဲ့ဇာကြောင့်တွေးတော့ဇာကြောင့်တွေးတော့စိတ်မမောနေနောင်ခါဖြစ်လက်မှာဖြစ်လက်အနာဂတ်ရဲ့နာဂတ်ရဲ့ဇာကြောင့်တွေးတော့ဇာကြောင့်တွေးတော့စိတ်မမောနေစိတ်မမောနေကဲအနာဂတ်မတွေးရလားတွေးရမှာလားအတိတ်ကိုမတွေးရဘူးလို့လုံးဝယတိပြဖြတ်လိုက်ရင်ကိုပားတာတွေမသိရင်ဘလို့မှမပြင်နိုင်တော့အနာဂတ်ကိုမတွေးရဘူးဆိုလို့ချင်းလည်းပဲကြီးမန်းချက်ဆိုတာဘာဖြစ်လဲမရှိတော့ပျောက်သွားပြီဘောဘောတဏ္ဏမလုံးနဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေကဘယ်ပြည်တန်နဲ့တိုင်နိုင်လူမှုလောကနဲ့အကုန်အကျိုးရှိတဲ့ဟာကြီးပဲအတိတ်ကိုမတွေးနဲ့အနာဂတ်ကိုမမျှော်နဲ့ဆိုဘယ်နဲ့လုံးလုံးကိုဟုတ်လားအတိတန်နာနဝဂမေယခုမှရှိတယ်ဘုရင်တော်အာနာပါနသုတ်တန်မှာလည်းရှိတယ်တခြားသုတ်တန်တွေမှာလည်းရှိတယ်အဲ့ဒါဒီအတိဘေကအယူလွဲသွားတာတွေများကြီးပါဠိတလုံးတလုံးစီရဲ့အတိဘေကတအားနဲ့နေတာအတိတန်နာနဝဂမေယအတိတ်ကိုလည်းမပြန်နဲ့ဘာနဲ့မပြန်ရမလဲမိစ္ဆာသင်္ကမ္မနဲ့မပြန်နဲ့အနာဂတ်ကိုလည်းမယူနဲ့ဘာနဲ့မယူရမလဲတဏ္ဍမာနဒိဋ္ဌိကိလေသာနဲ့မယူနဲ့ဘုရားလည်းတဏ္ဍမာနဒိဋ္ဌိနဲ့မတွေးနဲ့အခုအနာဂတ်နဲ့ပဲနောက်ခါဖြစ်လာအနာဂတ်ရဲ့ဇာကြောင့်တွေးတော့လားမတွေးတော့လားတွေးတော့ပါတယ်လေစိတ်မမောနဲ့လေဘာလို့တွေးတော့လို့ဦးဇင်းတို့လင်္ကာစီရဲတာလဲဆိုရင်ဘုရားရှင်ကိုရောမြတ်ကြီးမှာအနာဂတန္တဉာဏ်ဆိုတာရှိတယ်ဟုတ်လားဘုရားရှင်ကိုရောမြတ်ကြီးမှာအနာဂတန္တဉာဏ်ဆိုတာရှိတယ်အနာဂတနောင်လာမဲ့ဟာအန္တဆိုတာအဖို့အစုနောင်လာမဲ့အခါမှာဖြစ်မဲ့သိရမဲ့ဟာတွေကိုဘာဖြစ်လဲကြိုပြီးတော့သိတဲ့ဉာဏ်ဒါပေမဲ့ဘုရားရှင်ကိုရောမြတ်ကြီးအနာဂတ်မကြည့်ဘူးလားကြည့်လားကြည့်တယ်တဲ့နောင်ခါဖြစ်လာအနာဂတ်ရဲ့ဇာကြောင့်တွေးတော့ပါတယ်လေစိတ်မမောနေတယ်ဘုရားရှင်ကိုရောမြတ်ကြီးကအနာဂတ်ကိုတွေးတယ်စိတ်မမောဘူးမိမိတို့ကအနာဂတ်ကိုတွေးပြီးတော့စိတ်မောတယ်ဘုရားရှင်ကိုရောမြတ်ကြီးကပစ္စုအတိတ်ကိုစဉ်းစားတယ်မငြီးတွားဘူးမိမိတို့ကအတိတ်ကိုစဉ်းစားတယ်ငြီးတွားတယ်စဉ်းစားတာတွေးတာတူတယ်ဘာကွာတာလဲငြီးတွားတာရဲ့စိတ်မောတာရဲ့ကွာနေတဲ့မငြီးတွားမိဖို့စိတ်မမောပြီးဖို့အရေးကြီးတာဟုတ်လားဒါမြင့်မိမိတို့ဘာလုပ်ပေးရမှာပြင်ပေးရတော့မှတော့ဒါကနားထောင်ကောင်းအောင်ရေဟိုရွတ်လို့ဆိုလို့ကောင်းအောင်ရေအဲ့လိုပြောပြီးနေတာဒါဘာလို့မှကျင့်ကျင့်ရမှာဘာလို့ရမှာလဲကျင့်ရမှာမစင်းစားနဲ့ပြောတာကိုမစင်းစားနဲ့မစင်းစားနဲ့လို့သဘောကျပြီးတားကြည့်ရမှာလားဟိုဒီကြမ်းမို့ဟိုတင်တင်နှန်းဒီဘုန်းကြီးနဲ့ဒီစကားနဲ့ဒီတင်နှန်းမို့လို့ရောမဖြစ်နဲ့တော့ဘုရင်တို့ဖြစ်စေချင်တာကဒီလူတွေကဟိုအစကတည်းကဓမ္မကြီးနဲ့လည်းပြောထားပါတယ်ဒီတင်နှန်းကနေသွားရင်ဗာလေကိုယ့်ဟာကိုယ်ဘာလို့ပြန်ဖြန့်ပေးရမှာကိုသိတဲ့လောက်ဘာလုပ်ပြရမှာလဲပြောပြရမှာဖြန့်ပြရမှာအခုတရားအထုတ်တဲ့အခါမှာတွေးရမှာလားမတွေးရဘူးလားမင်းမတွေးရဘူးပြောတဲ့သူနဲ့တွေးရင်ငင်းရတော့မင်းတော့ဘယ်အိတ်ကြငင်းမလားမငင်းဘူးလားမငင်းနဲ့အသာနေကြအောင်ဘာမငင်းလိုက်နဲ့အော်အဲ့ဒီကြရင်ဘာနဲ့တူတယ်လဲဆိုတော့ဟိုမှာတရားစခန်းမှာတော့ဥပမာပေးခဲ့တာ ਨੇ ကိုရှိတာကထောပတ်ကိုရှိတာကသတုမတူဟိုကဟာပါလဲငပီအိုးငပီအိုးဘာလုပ်အောင်မဆေးရအောင်မစီအောင်မပေါ်ရအောင်မနေလမ်းအောင်မပြောင်းအောင်စင်အောင်မနေလုံလုံလုံငပိစောနန်းနေဆိုပြီးတော့ဆက်ပြနန်းနေထည့်ကြည့်ဆက်ပြနဲ့ပြောင်းအောင်စေအမွေးကလေးနဲ့ဆေးတယ်ပဲဗာလဲငပိနန်းပြောက်တော့မှဗာလဲဆက်ပြနန်းရအဲ့လိုတွေနဲ့မရဘူးငပိနန်းရောဆက်ပြနန်းရောတခြားဘာအနဲ့မှမရှိမှဗာထည့်ပေးရမှာလဲဟုတ်တယ်မလားစတုမတုထောပတ်ထည့်ပေးရမှာဘုရားရှင်ကိုတော်မြတ်ကြီးတရားဟောတာကအဲ့လိုဟောတာတွေအများကြီးလူတယောက်မှအဲ့လိုငပိနန်းနေရှိနေပြီဆက်ပြနန်းနေရှိနေပြီဆိုရင်ဗာလို့လဲအဲ့ဒါတွေကိုပြောင်းအောင်ပို့တိုက်ဗာလို့လဲဆိုရင်
ကြီးနဲ့ပြန်ထည့်ပါလို့နေနံအဲ့လိုလုပ်ရတယ်အဲ့လိုမှမလုပ်သေးပဲအနာဂတ်လည်းမတွေးနဲ့အတိတ်လည်းမတွေးနဲ့ဘာမှမတွေးနဲ့မစဉ်းစားနဲ့ပြောတဲ့ငင်းတဲ့သူတွေများတွေ့ရင်တော့သွားပြီးတော့မငင်းနဲ့ဒါမှမေးကြည့်ပါဦးမယ်သူများသွားပြီးကိုကစတုမတူထည့်ပြီးတော့မယ်သူများကိုတော့ငပီဟိုးပြောတယ်ကိုကတော့ဘာအိုးတို့အဲ့တော့ကိုကစတုမတူအိုးအရင်ဖြစ်အောင်လုပ်ရမှာနော်ကိုပေးမဲ့စတုမတူကလည်းငပီစတုမတူဆိုရင်ဘယ်ကောင်းမလဲအဲ့တော့ကိုကကိုအရင်ဘာဖြစ်နေမှာစတုမတူဖြစ်ရမှာမတွေးနဲ့ပြောခဲ့သည်ရှိတော့မစဉ်းစားနဲ့ပြောခဲ့သည်ရှိတော့ဝိပဿနာဆိုတာတထပစ္စုပန်နံဝိပတ္တိတဲ့ပစ္စုပန်အချိန်အချိန်မှာမလုပ်ရမှာလေဝိပဿနာရှုလို့ပြောဝိပဿနာရှုလို့ပြောလို့စောစောကတွေးတယ်ဆိုတာကတွေးတယ်အကုသိုလ်ကိုတွေးအကုသိုလ်ဖြစ်စင်ကြတဲ့အကုသိုလ်ဆက်ဖြစ်ကုသိုလ်ကိုတွေးကုသိုလ်တက်ကုသိုလ်အကုသိုလ်ကိုတွေးအကုသိုလ်ဖြစ်စင်ကြရင်ကုသိုလ်ဖြစ်ရှင်းနေတော့တာဒီတစ်ခါပြန်ပြောမယ်ကုသိုလ်တွေးကုသိုလ်ဖြစ်ကုသိုလ်တွေးကုသိုလ်တွေးတော့လည်းဗျာကုသိုလ်ဖြစ်ဆင်ခြင်ရင်ဗျာဖြစ်တော့လည်းကုသိုလ်ဆက်ဖြစ်ကုသိုလ်တွေးကုသိုလ်ဖြစ်ကုသိုလ်တွေးဖြစ်ခဲ့ပုတဲ့ကုသိုလ်ကိုတွေးတွေးလိုက်ပြီးတော့ဆင်ခြင်တဲ့အကုသိုလ်ဆက်ဖြစ်ရှင်းတာသဘောပေါက်လားမသိဘူးတစုံဖြစ်သွားတယ်၄မျိုးပေါ့လေယမကလို့ပြောရင်တော့အစုံနှစ်စုံဖြစ်သွားတယ်အကုသိုလ်ဖြစ်ခဲ့ဘူးတဲ့အကုသိုလ်ကိုတွေးအကုသိုလ်ဖြစ်ဆင်ခြင်တဲ့အကုသိုလ်ပုံဖြစ်အကုသိုလ်တွေဖြစ်ခဲ့တဲ့အကုသိုလ်တွေးဆင်ခြင်ဉာဏ်ဝင်ကုသိုလ်ဖြစ်ကုသိုလ်ဖြစ်ကုသိုလ်တွေဖြစ်ခဲ့တဲ့ကုသိုလ်တွေးကုသိုလ်ဖြစ်ဆင်ခြင်ဉာဏ်ဝင်ကုသိုလ်တွေတအားကောင်းသွားပြီကုသိုလ်တွေဖြစ်ခဲ့တဲ့ကုသိုလ်တွေးကုသိုလ်ဖြစ်ဆင်ခြင်တဲ့အကုသိုလ်တော်ပေါက်လားမသိဘူးဘသူကချဲ့လေးနေတာလဲဆိုဆင်ခြင်နဲ့ကောင်းနေဆင်ခြင်နဲ့ဒေါသကြောင့်လဲဆင်ခြင်တက်တယ်လောဘကြောင့်လဲဆင်ခြင်တက်တယ်မောဟကြောင့်လဲဆင်ခြင်တက်တယ်ကိလေသာကြောင့်လဲကိလေသာတွေဆိုအကုန်ဆုံးရောပေါ့ဒါမြင်ခဏပြောချင်တာကအရင်တုန်းကပြုခဲ့ဘူးတဲ့ကုသိုလ်တွေရှိပါတယ်အကုသိုလ်တွေရှိပါတယ်အဲ့ဓာတွေကိုကိုကဆင်ခြင်တက်တဲ့အကျင့်ကနေဘာဝင်ရမှာလဲဆင်ခြင်နဲ့အကျင့်ဝင်ရမှာအဘိဓမ္မာသင်ပေးတယ်ဆိုတာဘာလို့ဆင်ခြင်လို့စင်ကြေဖို့တနည်းပြောပါဆိုစိန်နာမယဉဏ်ဖြစ်ဖို့စဉ်းစားဆင်ခြင်ဖို့ကောင်းတဲ့ထက်ကောင်းအောင်ရွေးတတ်ဖို့ဒါမှမဟုတ်နားလည်အောင်ပြောရင်ကိုလှုပ်နေတဲ့အလုပ်ကိုအဓိပ္ပာယ်ရှိဖို့ဟုတ်တယ်မလားကိုဘာလှုပ်နေတယ်လဲသိဖို့ကိုလှုပ်တာအဓိပ္ပာယ်ရှိဖို့ကိုဘာပြောနေတယ်လဲသိဖို့ကိုပြောတာအဓိပ္ပာယ်ရှိဖို့ကိုစစ်ဘာစဉ်းစားနေတယ်လဲသိဖို့ကိုစဉ်းစားတာအဓိပ္ပာယ်ရှိဖို့ဆိုရင်တဆင့်တန်တဆင့်သွားပြီကုသိုလ်တွေကြီးပဲမေးခဲ့တဲ့မေးခွန်းဖြေခဲ့ကြတယ်ပြန်မေးပါမယ်လက်တက်ဖြစ်မှာဂရေတသိစိတ်တွေဖြစ်နေတယ်အဲ့ဒီစိတ်တွေမှာအကုသိုလ်စိတ်တသိန်းဖြစ်တာများလားကုသိုလ်စိတ်တသိန်းဖြစ်တာများလားဘယ်ဟာလွယ်ဆင်ခြင်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကုသိုလ်ဖြစ်ဖို့လွယ်ဤတဲ့ဆင်ခြင်ဆင်လက်များတဲ့သူကြတော့အကုသိုလ်ဖြစ်ဖို့လွယ်ဤတဲ့ဟုတ်လားပထမနေ့ကပြောခဲ့တယ်လက်တက်ဖြစ်မှာအကုသိုလ်ဂရေတသိန်းဖြစ်တယ်ဆိုလို့ကြောက်သွားပါလိမ့်မယ်အခုကြောက်เสียလို့လေးလားမလို့တော့ဘူးခုနေ့ကလည်းကြောက်ကြပါဘူးပြောတာပါပြန်ကြားတာဖြင့်နှစ်ယောက်သုံးယောက်ပဲကြောက်တယ်ကြောက်တဲ့သူသိမ့်မရှိဘူးဘာဖြစ်လဲပုံလေးတွေကြည့်တာဒီပုံပဲဒါမြင်လက်တက်ဖြစ်မှာစိတ်ပေါင်းကလေးတစ်သိမ့်ဖြစ်တယ်အကုသိုလ်ဖြစ်တာနဲ့ကုသိုလ်ဖြစ်တာဘယ်ဟာအဖြစ်များတူတူပဲဖြစ်တာပဲဘယ်ဟာဖြစ်ဖို့လွယ်ပုဂ္ဂိုလ်ပေါ်မူတည်ပြီးတော့ဆင်ញဉဏ်တတိရှိတဲ့ပုဂ္ဂိုလ်ကကုသိုလ်အဖြစ်များတယ်ဆင်ခြင်ဆင်းတဲ့များတဲ့သူကအကုသိုလ်အဖြစ်များတယ်ကိရိတာများတဲ့သူကအကုသိုလ်အဖြစ်များတယ်တတိညာရှိတဲ့သူကကုသိုလ်အဖြစ်များတယ်တကယ်လို့များတတိညာရှိတဲ့ပုဂ္ဂိုလ်ဖြစ်နေရင်လူဘဝမှာနေရတာအပျော်ကြီးပျော်ဖို့ကောင်းဟုတ်လားဗာနဲ့ပြောတာလဲကုသိုလ်နဲ့မွေးတယ်ရောကုသိုလ်နဲ့ပြောကုသိုလ်ကတန်ဖိုးထားကုသိုလ်ကိုမြန်လို့ကုသိုလ်ကိုချစ်ခင်ကုသိုလ်ကြီးပဲဗာဖြစ်လားဖြစ်နေရောပေါ့အဲ့ဒါလို့မှမဟုတ်ရင်တော့ဆင်ခြင်ဆင်းတဲ့များတဲ့ဘဝပဲရှိသေးတယ်ဆိုရင်တော့အကုသိုလ်အတုံးလိုက်အတက်လိုက်ပဲလေးနေရောဟုတ်နော်ဓာရီဟာအတိတ်လားပစ္စုပန်လားအနာဂတ်လားလို့ဘာမှမခွဲသေးဘူးနော်ကဲဆိုကြည့်ဖြစ်စေဧကံပစ္စုပန်ကိုဝေဘဉဏ်ရှုမြတ်တာမှုဖြင့်ပူမှုကင်းစွာနေစံပါတော့ဖြစ်စေဧကံပစ္စုပ္ပန်ကိုဝေဘဉဏ်ရှုမြတ်တာမှုဖြင့်
ပူမှုကင်းစွာနေစံပါလော့အာယုံဒေါသဖြစ်တာဒီဘ ᱹ ုဘောအာယုံဘ ᱹ ုကိုကြည့်ဖြစ်တာလဲဆိုရင်အာယုံကိုကြည့်ဖြစ်တာဒီအာယုံကကိုယ်နဲ့တဲ့တယ်ဒီအာယုံကကိုယ်နဲ့မတဲ့ဘူးဒီအာယုံကကိုယ်အာယုံဆိုပြီးတော့ဖြစ်လိုက်ရောဖြစ်လိုက်ပြီးတော့မှကိုယ်နဲ့တဲ့တဲ့သူကိုမကူညီဒေါသဖြစ်ကိုယ်နဲ့တဲ့တဲ့သူကိုကူညီလောဘဖြစ်ကိုယ်နဲ့မတဲ့တဲ့သူကိုကူညီဒေါသဖြစ်မကူညီလောဘဖြစ်ကိုယ်ကိုကူညီလောဘဖြစ်မကူညီဒေါသဖြစ်ဒါဖြင့်ကြည်အဲ့လိုဖြစ်ရတယ်ဖြစ်ရတယ်ဆိုတဲ့အပြင်အတိတ်ကိုအာယုံပြုအနာဂတ်ကိုအာယုံပြုပစ္စုပန်ကိုအာယုံပြုပြီးတော့လည်းပဲဖြစ်တာပဲအခုဖြစ်စေဧကံပစ္စုပန်ကိုဝေဘဉဏ်ရှုမြတ်တာပုံဖြင့်ပုံမှုကင်းစွာနေစမ်းပါလို့တဲ့အတိတ်တုန်းကစဉ်းစားပြီးမကြီးတော်နဲ့အနာတ္တကကြတော့တွေးတော့ပြီးစိတ်မမောနဲ့ပစ္စုပန်ကြတော့တွေးတော့ဖို့အချိန်လဲမရှိဘူးစိတ်မောဖို့အချိန်လဲမရှိတော့ဘူးဟုတ်တယ်နော်ပစ္စုပန်ကတွေးတော့ဖို့အချိန်လဲမရှိဘူးစိတ်မောဖို့အချိန်လည်းမရှိဘူးစဉ်းစားဖို့အချိန်လည်းမရှိဘူးညှိတွားဖို့အချိန်လည်းမရှိဘူးဒါပေမဲ့လို့အဲ့ဒီပစ္စုပန်ကလည်းပဲအကုသိုလ်ဖြစ်တာများတယ်ဟိုတော့ကစဉ်းစားပြီးတော့ညှိတွားလို့ဖြစ်တာဟိုမှာကတွေးတော့ပြီးတော့စိတ်မောလို့ဖြစ်တာပစ္စုပန်ကြတော့စဉ်းစားပြီးညှိတွားတာလည်းမဟုတ်တော့ဘူးတွေးတော့ပြီးစိတ်မောတာလည်းမဟုတ်တော့ဘူးပစ္စုပန်မှာအကုသိုလ်ဖြစ်တယ်ဖြစ်တတ်တယ်ပေါ့လေဘာလို့ဖြစ်တာလဲဆိုတော့ပစ္စုပန်အချိန်မှာဘာတွေးပြီးဘာတွေဖြစ်နေမှန်းကိုမတိလို့တယ်ပစ္စုပန်အချိန်မှာဘာတွေတွေးပြီးဘာတွေဖြစ်နေမှန်းကိုမတိလို့ဘာလို့မတိတာလဲဆိုတော့မောဟဝင်လို့ဘာလို့မတိတာလဲဆိုတော့မောဟဝင်လို့လောရှိဒေါနိမောလဲနိစနစ်အာကုယအတိတ်ကိုအာယုံပြုတ်ပြီးတော့ဘာမှမသိရင်လည်းမောဟလိုချင်တာတွေးရင်လိုချင်တာစဉ်းစားရင်ညှိတွားရင်လောဘမကြိုက်တာစဉ်းစားပြီးညှိတွားရင်ဒေါသအနာဂတ်ကိုတွေးတော့ပြီးတော့ဘာမှမသိလို့ဆိုရင်လည်းမောဟအနာဂတ်ကိုတွေးတော့ပြီးတော့လိုချင်တဲ့အတွက်စိတ်မောနေလောဘမကြိုက်တဲ့အတွက်စိတ်မောနေဒေါသအဲ့ဒီမှတင်သွားရောပစ္စုပန်မှာကြတော့ဘသူအဝင်များတယ်လဲဆိုရင်မောဟအဝင်များပစ္စုပန်မှာဘသူဝင်များလဲမောဟအဝင်များတယ်ခုနေ့ကဒေါသကိုဖျောက်ခဲ့တာတွေပြောခဲ့ပြီတော့ဒေါသကိုအာဒေါသဖြစ်အောင်လုပ်ရမယ်ဒေါသကိုအာဒေါသဖြစ်အောင်လုပ်ပုံလုပ်နည်းပြောခဲ့ပြီးပြီခုနေ့ကခဏဒီမှာဘာပြောချင်တာလဲဆိုတော့မောဟမှုဒွေမောဟမှုနှစ်ပါးဒေါသတွေပြောခဲ့တယ်ဘသူကဒေါသနဲ့လောဘနဲ့ဘသူကပိုအကြီးလဲဆိုရင်တချို့ကလောဘမွေးတာကြီးတယ်တချို့ကဒေါသမွေးတာကြီးတယ်ပြောခဲ့အခုပစ္စုပန်အချိန်ကျတော့ဘသူဝင်တတ်တယ်လဲမောဟဝင်မောဟဝင်တတ်တယ်အဲ့ဒီမောဟဝင်တဲ့နေရာမှာဉာဏ်သာဝင်ရင်မောဟကပျောက်ရောဉာဏ်ကိုဒါကြောင့်ဘယ်လိုခေါ်တယ်ဆိုအမောဟလို့ခေါ်တာပေါ့ဉာဏ်ကိုဘာလို့ခေါ်လဲအမောဟလို့ပစ္စုပန်မှာဉာဏ်ဘယ်လိုဝင်ရမလဲတဲ့ဖြစ်စေဧကံပစ္စုပန်ကိုဝေဘဉာဏ်ရှုမြတ်တာမူဖြင့်ပူမှုကင်းစွာနေစမ်းပါလို့တဲ့အပူအပင်အတောင့်အတအကြောင်းကြတဲ့ဘာမှမပါဘဲနဲ့အေးအေးဆေးဆေးနဲ့အပူအပင်အတောင့်အတအကြောင်းကြကင်းအောင်နေစမ်းပါလို့။ဒါမြစ်ဒီလိုပြောကြည့်မယ်။ပိဿုပန်ဆိုတာဘယ်လောက်ကြာ။ဟမ်။ပိဿုပန်ဆိုတာဘယ်လောက်ကြာ။လက်တက်ဖြစ်မှာဂရေတသိန်းဆိုရင်ဟုတ်တယ်နော်။ပိဿုပန်ဆိုတာဒီလက်တက်ဖြစ်ရဲ့ဂရေတသိန်းပုံဓာတ်ပုံမဲဖြစ်သွားတယ်။ညံတော့အာကြည့်။အဲ့ဒီပိဿုပန်ဆိုတာသတ်မှတ်ချက်ကြီးပါ။သတ်မှတ်ချက်ကြီး။ဘယ်နည်းဒီလိုပြောကြည့်ခြင်းတယ်10တန်းအောင်ငဲကြဘူးတဲ့လူတွေများပါတယ်အခု10တန်းအောင်ငဲ10တန်းအောင်တာဘယ်လောက်ကြာ10တန်းအောင်နေဆိုတာသိတယ်မဟုတ်လား10တန်းအောင်တာသိတယ်နော်မလို့ရန်ကောင်းကြီးနာမေးမယ်အဲ့လိုရှိတဲ့သူတွေကိုမလို့ဘယ်လောက်တောင်ရှိတဲ့သူတွေဆို10တန်းအောင်နေဆိုတာစာချက်တုံးအောင်တာလားခြေတုံးအောင်တာလားစံဝက်ပြီးတော့အောင်တာလားအမတ်ချက်နေတော့အောင်တာလားအမတ်စရင်ပေါင်းပြီးမှအောင်တာလားဟမ်ဟမ်တို့တို့တော့ပေါ့ပေါ့တော့ဟောဒီဟောဒီလူတွေလေဦးစိတ်စိတ်နဲ့လေဟိုအားရပါရပြောငါစိတ်နဲ့နိုင်လို့ရတော့လေရိုက်ကိုတတ်ချင်တာဆိုကြတယ်ကိစ္စမွေးဖေးချင်းအောင်လည်းကဲအတိအကျပြောသမ်းကဲအောင်စင်းထွက်တယ်ဆိုတာကကွန်ပျူတာစီတဲ့အချိန်လားလာကတ်တဲ့အချိန်လားဟမ်လာကတ်တဲ့အချိန်လားကိုကြည့်တဲ့အချိန်လား
ကိုကြည့်တဲ့အချိန်လားတွေးတဲ့အချိန်လားတခါကြည့်မတွေ့သေးဘူးလေပို့ဖို့မတွေ့နဲ့နော်အဲ့ဒါဘယ်လိုပြောရမလဲအဲ့ဒါအဘိဓမ္မာသမားတွေပို့ဖို့မလုပ်နဲ့ကိုထိုင်းနေတာဘာလဲဘာလုပ်နေတာလဲကိုထိုင်းနေတာဘာအဓိပ္ပာယ်ရှိတယ်လဲဟုတ်လားကိုရက်နေတာဘာလဲဘယ်လိုလဲဘာအဓိပ္ပာယ်ရှိတယ်လဲကိုဆယ်တန်းအောင်ခဲ့တယ်ဘယ်တော့မှအောင်တာလဲအောင်တဲ့အချိန်ကဘယ်လောက်ကြာတယ်လဲဘာကိုအောင်နေခေါ်တာလဲကဲပြောစမဝက်စာကြက်တုံးကအောင်တာလားဖြေတုံးကအောင်တာလားပြီးသွားတော့အောင်တာလားအမတ်ချစ်တော့အောင်တာလားအမတ်ပေါင်းတော့အောင်တာလားဟမ်ကဲဘယ်အချိန်အောင်တာလဲအောင်စင်းထွက်မှအောင်တာလားကတ်မှအောင်တာလားလက်နဲ့ဆက်ရိုက်လို့အောင်တာလားကြီးမှအောင်တာလားအဲ့ဒါကိုမြင်မှအောင်တာလားမြင်ပါမြင်ပါတို့အောင်တာမြင်ကိုမမြင်ခဲ့ဘူးသူများပြောတာကြားတာကဲဘယ်ချိန်အောင်တာလဲတို့ဆံမိုးဘက်အောင်တဲ့အချိန်ဟိုကသားတို့တကောင်းတို့ဘက်မှာဟိုတစ်ဖောင်ကြီးနဲ့တိုးထဲမှာရောက်နေတုန်းရှိသေးတယ်ခေဘယ်ချိန်အောင်တာလဲနော်ဟောဒီလူတွေတော့ပေါ့ပေါ့တန်တန်နေကြတယ်နော်ဟန်တာအဲ့လိုအတိတ်ပဲမသိတာမှန်သမျှမောဟာတဲ့အမလေးကိုဆံမိုးဘက်အောင်လို့အောင်မန်းတော့ဘယ်ချိန်အောင်လို့အောင်နိုင်မန်းတော့မသိဘူးတဲ့ခေဘယ်ချိန်အောင်တာလဲကဲအင်းဒီဆံမိုးဘက်အောင်တဲ့ထွက်တဲ့အချိန်လေးစောစောကပြောလိုက်အတန်ကြားလိုက်ပါတယ်ကြားတော့ငါမြင်တော့တာဘယ်အချိန်နဲ့လဲ။သိတဲ့အချိန်မှလုပ်တာလေ။ဟုတ်လားသိကြလားအဲ့ဒီအချိန်။သိတဲ့အချိန်အောင်နေဆိုရင်အဲ့ဒါမသိတာကမောဟသိတာကဒီနေရာမှာတော့ခိုးညံမလုံနဲ့အောင်နာကိုသိတာနေ။သိတာဘယ်လောက်အရေးကြီးတယ်လဲသိ။မသိရင်ဘာဝင်နေလဲ။မောဟဝင်နေတယ်ဘယ်လောက်ထိမောဟဝင်နေတာအောင်သလားမအောင်လားမသိဘူးဟာဆံမှုကကပ်ပြီးပြီးတဲ့ငါအရေးဝေးရောက်နေတဲ့ဖုံးဆက်ရကောင်းမလားဘု து တွေ့ရကောင်းမလားအလိုလိုကိုဘာဖြစ်နေလဲ။အဲ့ဒါမောဟတွေကြောင့်မို့နောက်ကဆက်လာတဲ့လောဘတွေဒေါသတွေပဲတဲ့။အမလေးကိုငါလူတွေအထင်ကြီးထားတာစံမွေးဘယ်ချိန်အောင်မန်းတော့မသိဘူးဟမ်ဒီလိုမေးကြည့်မှာစံမွေးအောင်နေဟဲ့ဆိုထခုံတော့ဘယ်ချိန်ခုံတာလဲကြာကြာချင်းခုံတာလားမြင်မြင်ချင်းခုံတာလားသိသိချင်းခုံတာလားသိသိချင်းပါဦးဇင်းတို့ဒီလိုဖြစ်စေခြင်းပါလေဟိုတရားစခန်းမှာကြာတော့ဖုံဖုံနဲ့ဘာလို့ဒီလောက်တော့ဖြေနိုင်တာလဲဟိုမှာတော့အမေးဖြေလောက်တာကိုမေးကျင်တာမေးဖြေပေးတာပို့ပို့တန်တန်မနေနဲ့ဟုတ်လားပို့ပို့တန်တန်နေဘာမှမသိဘူးနော်အခုပြောကြည့်မယ်အခု2နာရီတင်တော့တာလေအကင်2နာရီစာလောက်မှတ်မိလားနာယူဝက်စာ15မိနစ်စာအမလေးငါချင်းဒီမှာစကားကိုငါလို့ပဲပြောမယ်ရင်းနေနေပြောကျင်တာကတော့လောဘဒေါသမောဟဒါပေမဲ့ဒီဒေါသလေးကိုပုံပေါ်ဖို့ရအတွက်ဟိုလက်ပြောဒီလက်ပြောရောက်သွားကြော်သွားပြန်လက်လာတယ်ဒီနာရောက်အောင်တပတ်ဟုတ်တယ်မလားနောက်ဟိုကလေဒေါသတိတာအောင်လောဘလေးနဲ့ရှင်ပြောလိုက်အမှန်ကဒေါသပြောနေရတယ်အဲမောဟလေးပါထည့်အောင်မှာပဲနောက်တပတ်ကျရင်မောဟလေးပြောကျင်လို့အဲ့ဒါတွေလှည့်သွားနေရတာကိုပြောတာတွေလည်းကိုတခုအကုန်လုံးမှတ်မိတယ်မယုံတိတ်ခွေပြန်ဖွင့်ပြမယ်နေသမို့အဲ့လိုနေတာဘလို့လဲဟုတ်တိတိချာချာဂယုစိုက်လို့လားပေါ့ပေါ့ဆာဆာမို့လို့လားဂယုစိုက်ရတာနဲ့မသိတာလားပေါ့ပေါ့ဆာဆာနေပြီလို့မသိတာလားဘုရားဖတ်လို့မေးတာလေဆိုတော့အပြစ်ပြောခြင်းလို့ကဲ့ရဲ့ခြင်းလို့မဟုတ်ဘူးနော်အဲ့ကြမ်းမှာဓမ္မတက်ကလေးတွေသူ့အလုပ်သူလုပ်တာတွေးသွားတယ်နော်ဟုတ်တယ်မလားမောဟဆိုတာတခြားကမထင်နဲ့စံမေးဘယ်ဘယ်ချင်းအောင်လို့အောင်မန်းတော့အပြင်းမှန်မထွက်တာမောဟဟုတ်လားတကယ်တော့မေးတဲ့အခါမှာလေငါဒီလောက်တော့ဟင်းဘွဲတွေဘာတွေရပြီးဒီငါဘာတွေလုပ်နေပြီဟာဘလူတွေဖြစ်နေပြီငါလူကြီးတွေဘာဖြစ်နေပြီညာဖြစ်နေပြီငါညံကောင်းတယ်လို့ထင်တဲ့သူတွေစံမေးဘယ်ဘယ်ချင်းအောင်တယ်လို့မေးတာမဖြေနိုင်ဘူးကိုယ့်ကိုယ်တတ်သိဖို့တော့ကောင်းဘလို့တတ်တည်ရမလဲဆိုရေမရှိတဲ့ထဲမှာနှာခေါင်းပိတ်သေးဖို့ကောင်းချောင်းထဲမှာလေကဲအရှက်စရာမကောင်းလားကောင်းလားအဲ့ဒါမောဟနော်အဲ့ဒါလိုမျိုးပြောလိုက်လို့စံမေးဝဲမဖြေနိုင်တာမှချက်စရာကောင်းတာကဘာမှမဟုတ်ဘူးမချက်ဘူးမချက်ရင်နေအဲ့ဒီမောဟပေါ့ပေါ့ဆဆနေတဲ့ကောင်ချင်းလက်တစ်ဖြစ်မှာအကုသို့ပေါ့ဂရိတသိန်းနော်ဟုတ်လားဒါမြင့်ပေးချံတွက်ကြည့်ပိစုတ်ပံဖြစ်တိုင်းဖြစ်တိုင်းမှာဖြစ်စေဧကံပိစုတ်ပံကိုဝေပံညာရှုမြတ်တာမှုဖြစ်ပြန်ရအောင်ဆွဲရသေးတယ်ဖြစ်စေဧကံပိစုတ်ပံကိုဝေပံညာရှုမြတ်တာမှုဖြင့်ပုံမှုကင်းစွာနေစမ်းပါလို့ပိစုတ်ပံအချိန်တိုင်းအချိန်တိုင်းမှာဗာလေးနဲ့ရနေရမှာလဲညာလေးနဲ့နေညာလေးနဲ့ရှုခေါ်တာပေါ့လေလူပြောပြောရင်တော့ညာနဲ့ဘ누구ကိုရှုမှလဲလို့မေးစရာရှိတယ်ညာလေးနဲ့သာနေပေါ်သမျှအာယုံကိုဗာဖြစ်လဲရှုပြီးသားဖြစ်သွားဒီနေရာမှာပြောစရာရှိပါတယ်တချို့ကမ္မထမ်းတိုက်တွေကအတိတ်လည်းဝိပဿနာရှုလို့ရတယ်အနာဂတ်လည်းဝိပဿနာရှုလို့ရတယ်လို့ပြောကြတာရှိတယ်
ပိဿုပ္ပံမှာရှုလို့အများကပြောထားတဲ့နေရာမှာဝိပဿနာဟာပိဿုပ္ပံအာယုံမဲရှိပါတယ်ပိဿုပ္ပံကိုရှုလို့ပြောတဲ့နေရာမှာတချို့တချို့ကမ္မထန်တိုက်တွေကအတိတ်ကိုလည်းရှုလို့ရတယ်အနာဂတ်ကိုလည်းရှုလို့ရတယ်လို့ပြောပါတယ်မကြဘူးလားကြားဘူးလားကြားဘူးလားနာမည်တော့ထည့်မပြောတော့အဲ့လိုသာသနာရေးအောင်လက်မခံအဲ့စာအုပ်ကြီးလေးအတိတ်လည်းဝိပဿနာရှုလို့ရပါတယ်အနာဂတ်လည်းဝိပဿနာရှုလို့ရပါတယ်လို့ပြောပါတယ်အခုပြောကြဆိုဒီထက်မှယုံသူယုံသားတွေပါလားအခုအိမ်ကလာကနေထမင်းစားခဲ့လားမုံစားခဲ့လားဘာမှမစားခဲ့ဘူးစားလို့ရှင်စားမှာမစားလို့မစားခဲ့ဘာလို့မစားတာလဲဆိုထမင်းပဲချိန်ရစားကြကိုစားတဲ့အချိန်တော့ကိုသိတယ်မဟုတ်လားဘာဟင်းနဲ့စားခဲ့တာတော့မသိဘူးလားသိတယ်ဆိုပါစို့ခိုင်းကျဲဦးနဲ့ပဲစားလိုက်ကြပါစို့လွယ်လွယ်ကျဲဦးနဲ့စားခဲ့တယ်ဆိုရင်အခုလို့ပြန်မေးလိုက်တော့ကိုစားနေတုန်းကကြက်ဥလည်းပြန်မပေါ်ဘူးလားပေါ်လားဟုတ်လားအဲ့ဒီကြက်ဥဒီအတိတ်လားပစ္စုပန်လားအတိတ်လားပစ္စုပန်လားအတိတ်ဟုတ်လားအတိတ်တုန်းကကြက်ဥကဖြင့်ပိုက်ထဲရောက်သွားပဲရောက်လို့ရောက်မှန်းတော့မသိတော့ဟုတ်လားနောက်ပိုင်းကျရင်သင်ရပါမှာအဘိဓမ္မာသမားတွေဘာလို့လဲဆိုရင်အဘိဓမ္မာဟာပေတံမှာဘယ်ဟာမှားတယ်မှန်တယ်ဆိုတာသိပါလေဖယားကလွှင်းရင်ယဟနာအရှင်မြတ်တွေကလွှင်းရင်ထေရဝါဒလမ်းစဉ်လိုက်တာကလွှင်းရင်အတ္တနောမတိကိုယ်အယူနဲ့ကိုပြောတာဘယ်သူမှမယုံနဲ့။ဆံကဘလို့ဆိုတယ်လဲဆိုတော့အဲ့ဒီအာယုံဟာအတိတ်အာယုံပါတဲ့အဲ့ဒီအာယုံကိုဝိပဿနာရှုလို့ရပါတယ်တဲ့။ဟုတ်တယ်မလား။အခုပြန်ပြောလိုက်တော့ကျုပ်ဦးလေးမပေါ်ဘူးလားပေါ်လား။ပေါ်တယ်အဲ့ဒါဘာအာယုံလဲ။အတိတ်အာယုံ။အတိတ်အာယုံအဲ့ဒီအာယုံလေးကိုမိမိဉာဏ်လေးနဲ့ရှုလို့မရဘူးလားရလား။ရတယ်တဲ့။ဒါမြင့်အတိတ်အာယုံကိုဝိပဿနာရှုလို့ရမရ။ရဘူး။အဲ့ဒါအတိတ်အာယုံဆိုပေမဲ့ပြီးခဲ့တဲ့အတိတ်အာယုံဟာဒီမှာဓမ္မာယုံအနေနဲ့ပြန်ပေါ်တာဓမ္မာယုံဆိုတာကျတော့ပစ္စုပ္ပန်ပြီးခဲ့တဲ့အတိတ်အာယုံပုံတရားအတိုင်းအခုပေါ်တဲ့အာယုံရှင်းလားပြီးခဲ့တုန်းကအတိတ်အာယုံအတိုင်းအခုပေါ်တဲ့ပစ္စုပ္ပန်အာယုံသဘောပေါက်လားမသိဘူးဒါမြင့်အဲ့ဒီမှာတင်ပြဿနာချုပ်ကုန်ဦးစင်းရဲ့ဝိပဿနာအမေးဖြစ်နှစ်ထဲမှာနောက်ဖျားမှာရေးထားတယ်လားမသိဘူးအဲ့ဒါအဲ့ဒီရက်ကနည်းနည်းကအိုအတန်နဲ့နဲ့ထွက်လာလို့အဲ့ဒါကိုရေးလိုက်မိတယ်အဲ့ဒီအာယုံဒီတာမန်ပြောရင်ဘာအာယုံလဲအတိတ်အာယုံအတိတ်တုန်းကဖြစ်ခဲ့တဲ့ပုံတရားအတိုင်းပြန်ပေါ်တဲ့ပစ္စုပ္ပန်ဓမ္မာယုံနဲ့အတိတ်တုန်းကမျက်စိနဲ့မြင်ခဲ့တယ်ဗာလဲအစင်းရူပာယုံအတိတ်တုန်းကမြင်ခဲ့တဲ့အစင်းရူပာယုံကဒီကြတော့လည်းပဲရူပာယုံပါပဲဒါပေမဲ့ပစ္စုပ္ပန်ဓမ္မာယုံတခါလေကိုတွေးရင်ဒါတွေပြန်မပေါ်တတ်ပေါ်လားတချို့တရားအားထုတ်ရင်လာလာပြောတယ်အရှင်ဖျားတဲ့တပည့်တော်လေးတဲ့တရားအားထုတ်ရတာတပည့်တော်ကားတဲ့အသက်16နှစ်ကလေးပြန်ဖြစ်သွားတယ်လေဟာဘာဖြစ်လို့တော့ဟာဆို16နှစ်ပုံနေပြန်ပေါ်လို့တဲ့အဲ့ဒီသူတရားထိုင်နေတော့ကသူ့ကိုယ်သူပြန်ပေါ်တယ်ဆိုပါဆို16နှစ်သမီးအရွယ်မျိုးအဲ့ဒီဟာဒီတဲ့ပစ္စုပ္ပန်အာယုံလားအတိတ်အာယုံလား16နှစ်သားတုံး16နှစ်သမီးတုံးကအတိတ်တုံးကကြုံခဲ့တဲ့ရူပာယုံအဲ့ဒီတုံးကရူပာယုံတွေကဒီကြတော့ပစ္စုပ္ပန်မှာဘာနဲ့လာပေါ်တာလဲဓမ္မာယုံနဲ့လာပေါ်တာအဲ့တော့ပိဿုပံဓမ္မာယုံကိုရှုလို့ရတယ်အတိတ်ပြီးပြီးသားကိုတော့လမ်းလို့မရဘူးဘုရားရှင်ကိုတော်မြတ်ကြီးရဲ့စာရင်းကဟိုသီအိုရီနဲ့ပရက်တီကယ်နဲ့ဘယ်တော့မှမလွဲဘူးနော်ဒါပေမဲ့ကိုယ့်လိုကိုယ့်အကျင့်နဲ့လုပ်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးဟာလက်တွေ့နဲ့စာနဲ့ပဲလွဲတယ်လို့ပြောတဲ့လူတွေရှိတယ်မနေ့ကပဲတရားစခန်းကအထွတ်မှမမနေ့ကပေါ့လေတရားစခန်းလာလျှောက်ရင်းနဲ့ရှင်ဖျားတဲ့တရားအထုတ်ရတာစာနဲ့လက်တွေ့နဲ့ကတကယ်မိုးချိုးပြစ်မယ်လို့သူတော့မဆုံးသေးဘူးအဲ့လိုပြောလိုက်တယ်ကိုညာနဲ့တထွန်ဘာကမှမဟုတ်ဘဲနဲ့ဘုရားရဲ့တရားစာတွေကိုလက်တွေ့နဲ့လဲတယ်လို့သွားမပြောနဲ့အခုပိဿုပ္ပံမှာရှုလို့ရတယ်ရတယ်ဆိုတာကပိဿုပ္ပံပြီးပြီးသားအတိတ်အာယုံဘယ်မှာပြန်ပေါ်ပိဿုပ္ပံမှာပြန်ပေါ်တယ်ဟုတ်တယ်မလားပိဿုပ္ပံမှာပြန်ပေါ်တော့တကယ်လို့များဆင်ခြင်ညာဖြစ်ရင်ဘာဖြစ်လဲတရားဖြစ်ရောပေါ့ကုသိုလ်ဖြစ်ရောပေါ့တကယ်လို့စိတ်ဆိုးတဲ့ဒေါသဝင်နေဆိုရင်လည်းဘာဖြစ်သွားမလဲအကုသိုလ်ဖြစ်သွားမယ်အတိတ်အာယုံတွေအတိတ်တုန်းကကိုနဲ့တဲတဲ့သူကိုနှောက်ယှက်ဖြက်စီးခဲ့တာပြန်ပေါ်တယ်ပြန်မပေါ်လားပေါ်လားဒေါသဖြစ်တဲ့အခါပြန်ပေါ်တယ်အဲ့ဒီပြန်ပေါ်တဲ့အာယုံဒီအတိတ်အာယုံဒါပေမဲ့အခုတော့ပိဿုပ္ပံယုံသဘောပေါက်လားမသိဘူးအဲ့ဒါလေးကတအားအရေးကြီးတယ်နော်နောက်ရှေ့စိတ်ကိုနောက်စိတ်နဲ့ရှုတာလို့ဘာလို့ဒီကတအားစကားပြောလာတယ်ဒီနေရာမှာဒီလောက်ကလေးကိုသေချာသိထားကိုမတဲ့တဲ့သူကိုအတိတ်တုန်းကကူညီခဲ့ဘူးတာပြန်ပေါ်ရင်လည်းဗာလေစိတ်တူတယ်စိတ်တူတာအဲ့ဒါအတိတ်အာယုံလို့လူပြောပြောပြီးမဲ့တကယ်သဘောကပိဿုပ္ပံအာယုံသဘောပေါက်တယ်နော်ဒါတွေစိတ်ထဲမှာမကြည်လင်ပြန်မေးမဖြစ်လို့လို့ဆိုတော့ကိုကသူများကိုပြန်ပြောရမှာပြန်ပြောရင်ပိုင်ပိုင်နိုင်နိုင်ပြောနိုင်မှာဟာပြီးပြီးတော့ပြောလို့ကတော့မရဘူးရေအကျိုးဘယ်နှပါရှိ
မဟုတ်ဘူး18ပါးရှိရေကျိုးဘယ်နှပါးလဲ18ပါးရှိတယ်အဲ့ဒီရေလူဘူးတဲ့သူဟာသေကံတရာနဲ့သွားလဲပဲရေရတယ်တောင်ထိပ်ပေါ်နေတယ်ပဲကြာပေါက်တယ်အများကြီးပဲရေကျိုးဘယ်နှပါးရှိလဲဆိုရင်18ပါးရှိတယ်ဦးဇင်းတို့ကျေးဇူးရှင်တောင်ဆုံးတပတ်လူသားဆရာတော်ဘုရားကြီးကရှိသမျှအပါဒဏ်တွေကရောထေရီပါဒဏ်ထေရပါဒဏ်နေတဲ့မှာအဲ့ဒါတွေပါတယ်ရသမျှပိဋကသုံးပုံတွေကရနိုင်သမျှရေအကျိုးတွေကိုထောက်ထားကြည့်တယ်18ပါးရတယ်အဲ့ဒါတခါကြီးတယောက်ကအဲ့ဒီတရားနဲ့နာပြီးတော့သူ့ရွာကျတော့ပြန်ပြောတယ်။ဟာရေကျိုး10ပါးမဟုတ်ဘူး18ပါးကွာ။ဟာမင်းတလောကလုံးက10ပါးလက်ခံတာမင်းက18ပါးပြောစမ်းဆိုတော့မရည်ရတော့ဘူး။ဟုတ်လား။အမှန်က18ပါးကမမှန်ငတ်မှန်တာ။မှန်တယ်မေးတော့မရည်ရတော့ကိုမားနေဖြစ်တာပေါ့။အဲ့လိုမျိုးပဲပိဿုပန်ဓမ္မယုံကိုအတိတ်ရှုလို့ရမရဆိုတဲ့စကားနဲ့ပတ်သက်ပြီးကိုမရှင်းနိုင်ဘူးလားရှင်းနိုင်လား။ဒါပေမဲ့ရှင်းစမ်းဆိုတော့သွားရောကိုမားတယ်ဖြစ်ရောအတိတ်ကိုအာယုံပြုတ်ပြီးတော့လဲဒေါသဖြစ်နိုင်တယ်အတိတ်ကိုအာယုံပြုတ်ပြီးတော့လဲပဲညံဖြစ်နိုင်တယ်အဲ့ဒီအတိတ်တွေပြန်ပေါ်တိုင်းပြန်ပေါ်တိုင်းဟာဗါလဲပိဿုပန်သဘောပေါက်တယ်နော်ပြန်ပေါ်တိုင်းပြန်ပေါ်တိုင်းဟာပိဿုပန်ဒါမြင့်အနာဂတ်ကိုတွေးပြီးတော့လဲပဲဒေါသဖြစ်နိုင်တယ်အနာဂတ်ကိုတွေးပြီးတော့လဲပဲစင်ကျင်ညံဖြစ်နိုင်တယ်သဘောပေါက်တယ်နော်ဒါမြင့်အနာဂတ်လို့ပြောပြီးမယ်အဲ့ဒီအာယုံတွေဟာမလာသေးတဲ့အခုဖြစ်နေတဲ့ပိဿုပန်အာယုံမင်းမလာသေးတဲ့အခုဖြစ်နေတဲ့ပိဿုပန်အာယုံဒါနဲ့ပိဿုပန်အခိုက်ပိဿုပန်အခိုက်မှာဆိုတာကအတိတ်တွေပြန်စဉ်းစားရင်လည်းအသိဉာဏ်ရှိတဲ့သူကပိဿုပန်ကိုသဘောပေါက်တယ်အနာဂတ်တွေညှောနေရင်လည်းပဲအသိဉာဏ်ရှိတဲ့သူကဗာလဲပိဿုပန်ကိုသဘောပေါက်တယ်ဘယ်လောက်ထိသဘောပေါက်သွားလဲငါတွေးတာတွေးနေတာခုရရင်ရက်လို့ရတယ်ငါတွေးနေတာတွေးနေတာခုမစဉ်းစားရင်လည်းမစဉ်းစားလို့ရတယ်ဆိုရင်ဗာဖြစ်နိုင်တယ်စိတ်ညစ်စရာဆိုရင်ရက်တယ်ရက်တဲ့ဆိုတာကလူပြောရက်တာမဟုတ်ဘူးနော်လူပြောရက်တာမျိုးမဟုတ်ဘူးဘာဖြစ်သွားလဲဒီအကုသိုလ်စိတ်ကနေဘာပြောင်းသွားမှာလဲကုသိုလ်စိတ်ပြောင်းသွားမှာဘာဖြစ်လို့လဲဆိုရင်ဒီအာယုံဟာဘာအာယုံပဲဟိပိဿုပန်အာယုံအတိတ်တုန်းကဖြစ်ခဲ့တဲ့အခုပိဿုပန်အာယုံအနာဂတ်ဖြစ်မယ်အခုပိဿုပန်အာယုံအဲ့ဒီကတည်းကပိဿုပန်အချိန်တိုင်းအချိန်တိုင်းမှာအဲ့ဒီအတိတ်ရဲ့ပိဿုပန်အာယုံအနာဂတ်ရဲ့ပိဿုပန်အာယုံကိုကြည့်တတ်ကြည့်ဘူးမှတော့တကယ်ပိဿုပန်အစ်စ်ကိုလေကြည့်တတ်ကြည့်ဘူးလိမ့်မယ်ပြန်ပြောမယ်နော်အတိတ်ကိုစင်ကျင်တဲ့ညာအနာဂတ်ကိုစင်ကျင်တဲ့ညာမရှိဘူးလားရှိတာစင်ကျေလို့ပြောခဲ့တာကိုစင်ကျေကအကုသိုလ်ဖြစ်တဲ့စင်ကျင်တာကကုသိုလ်ဖြစ်တယ်အတိတ်ကိုစင်ကျင်ရင်လည်းကုသိုလ်ဖြစ်တယ်အနာဂတ်ကိုစင်ကျင်ရင်လည်းကုသိုလ်ဖြစ်တယ်ပိဿုပန်ကိုပိဿုပန်ဆိုတာစင်ကျင်လို့မရဘူးဟုတ်ပြီနော်အတိတ်ကိုသာစင်ကျင်လို့ရတယ်ကောင်းမကောင်းအနာဂတ်ကိုသာဆင်ကျင်လို့ရတယ်ကောင်းမကောင်းအဲ့ဒီအတိတ်အနာဂတ်တွေလွတ်ပြီးတော့ဟောဒီအတိတ်အနာဂတ်တုန်းကအတိတ်ဖြစ်ခဲ့တဲ့အာယုံအနာဂတ်ဖြစ်မဲ့အာယုံရဲ့အခုမျက်မှောက်ပါလေပိဿုပန်အာယုံလို့သဘောပေါက်ရင်ဆင်ကျင်တာဟုတ်သေးလားမဟုတ်တော့ဘူးပိဿုပန်ကဆင်ကျင်ရမှာလားသဘောပေါက်ရမှာလားသဘောပေါက်ရမှာပိဿုပန်ကသဘောပေါက်တာတဲ့ဆင်ကျင်တဲ့ဉာဏ်ရဲ့သဘောပေါက်တဲ့ဉာဏ်ရဲ့ဘယ်နှမျိုးရှိလဲနှမျိုးရှိသွားပြီအတိတ်ရဲ့လို့ထင်နေရင်ဘာညာမဲရမလဲစင်ကျင်တဲ့ညာအနာဂတ်ရဲ့လို့ထင်နေရင်ဗာလဲစင်ကျင်တဲ့နာအတိတ်အနာဂတ်ပင်မဲ့လို့ဓာတ်တွေကိုနှလုံးမသွင်းမင်းနဲ့ဒါဟာလဲပိဿုပန်ပါဆိုရင်အဲ့ဒါဗာလဲသဘောပေါက်တဲ့ညာဘဟုတုတညာလို့တဲ့ပထမနေ့ကလေးကနော်ညာ60ကျော်ရှိတယ်ဒါပေမဲ့ဘာညာလို့တဲ့ညာဘယ်နှပါလို့တဲ့သုံးမှဘာတွေလဲဘဟုတုတညာစင်ကျင်စဉ်းစားတဲ့ညာစိန်တာမရသဘောပေါက်တဲ့ညာဒါမြင့်သဘောပေါက်တာကိုကံနာနဲ့ခွဲရင်အတိတ်ကိုအာယုံပြုသဘောပေါက်တာလားအနာဂတ်အာယုံပြုသဘောပေါက်တာလားအတိတ်ပဲဖြစ်ဖြစ်အနာဂတ်ပဲဖြစ်ဖြစ်ပိဿုပန်တဲ့တဲ့အချိန်မှာသဘောပေါက်တာရှင်းနေတော့ဒါမြင့်ဝိပဿနာကဘာဝနာမယဉာဏ်ဆိုတော့ဘာဉာဏ်လဲသဘောပေါက်တဲ့ဉာဏ်သဘောပေါက်တဲ့ဉာဏ်ဖြစ်ရင်မလုပ်ရမှာလဲပိဿုပန်ဖြစ်ရမယ်ပိဿုပန်မှာသဘောပေါက်မှာကိုအတိတ်အနာဂတ်ဆိုရင်ဘာဖြစ်ရမှာလဲဆင်ချင်းနေမှာရှင်းလားဖြစ်ပြီးအဟောင်းတိစ္ဆာကြောင်းကိုပြန်ပြောင်းစဉ်းစားမကြီးတွားနဲ့နောက်ခါဖြစ်လက်အနာဂတ်ရဲ့ဇာကြောင်းတွေးတော့စိတ်မမောနဲ့ဖြစ်စေဧကံပိဿုပန်ကိုဝေခံဉာဏ်ရှုမြတ်တာမှုဖြင့်ဘုမှုကင်းစွာနေစံပါလော့တို့ပါလီမတို့ပါလီမသင်ဘဝဝဲဒုဗ္ဗာလီမဒုဗ္ဗာလီမသင်ဘဝဝဲဒုက္ခကင်းกว่าဒုက္ခကင်းกว่าချမ်းသာလာလေချမ်းသာလာလေဒုဗ္ဗာလီမဒု
တင့်ဘဝဝဲဒုက္ခကင်းกว่าချမ်းသာလာလေပစ္စုပန်တဲ့နေနိုင်ပါတယ်ချမ်းသာချမ်းသာလေဆိုတာဘယ်တော့ချမ်းသာတယ်ဆိုဘဝချမ်းသာတို့ပါလေတို့ပါလေမှတင့်ဘဝဝဲဒုက္ခကင်းกว่าတင့်ဘဝနဲ့ဒုက္ခနဲ့ကာယံကဲ့အောင်ပြောထားတာဆင်းရဲကင်းกว่าချမ်းသာလာလေမှာဘယ်တော့ချမ်းသာမှာလဲဆိုရင်တင့်ဘဝတင့်ဘဝဆိုတာအခုအချိန်ကနေနောက်အချိန်တက်တန်းအပြည့်ကိုပြောတာလားနောက်ဘဝတွေကိုပါပြောတာအဲ့လိုဘဝကိုနောင်ဘဝထိညွန်မှန်းတဲ့ပုံကိုယ်တွေကြတော့နောင်ဘဝထိချမ်းသာမယ်လို့ပြောလို့ရတယ်ဘဝဆိုတာဖြစ်ချင်းသဘောတရားပါပဲဆိုရင်ပိဿုပန်တဲ့တဲ့မှာသတိဉာဏ်နဲ့နေနေရင်အဲ့ဒီအခိုက်မှာပဲချမ်းသာတယ်တဲ့ပိဿုပန်ချမ်းသာရင်ပိဿုပန်တိုင်းချမ်းသာမှာတော့ကြွားပြီဗောတော့ချက်ပိဿုပန်ဖြစ်တိုင်းဖြစ်နိုင်အမြဲပါဖြစ်နေတာလေချမ်းသာနေတယ်တဲ့ဒါပေမဲ့ကုတုဆိုတာတတ္တိအရှိန်ရှိတယ်လို့အဲ့ဒီပိဿုပန်ချမ်းသာတာကလည်းတတ္တိအရှိန်ရှိတယ်ဘယ်လောက်ထိချမ်းသာမလဲဆိုတော့သူ့ဟာသူသွားပါလိမ့်မယ်ဟုတ်လားဒါမြင့်ပြန်ပြောမယ်ဒေါသမှုတွေ2ပါးရှိပါတယ်ဒေါသမှုတွေ2ပါးဖြစ်ကြောင်းကပါလေ10ပါးရှိတယ်ကိုနဲ့တဲ့တဲ့သူနဲ့ပတ်သက်ပြီးတော့3ပါးအရင်တုန်းကတဲ့တဲ့သူကိုဖျက်ဆီးခဲ့ရင်အခုတဲ့တဲ့သူကိုဖျက်ဆီးနေရင်နောက်တဲ့တဲ့သူကိုဖျက်ဆီးအောင်မယ်ဆိုရင်ကိုရဲ့မုံတဲ့သူမုံတဲ့သူကိုအရင်တုန်းကကူညီခဲ့တယ်ဆိုရင်မုံတဲ့သူကိုအဲ့ဒါသိထိုးတယ်ကိုကိုအရင်တုန်းကဖြည့်ဆည်းခဲ့တယ်ကိုကိုအခုဖြည့်ဆည်းနေတယ်။နောင်နဲ့ဖြည့်ဆည်းအောင်မယ်ကိုကိုဖြည့်ဆည်းအောင်မယ်ဆိုရင်လည်းစိတ်ဆိုးတယ်။အဲ့ဒီကိုချက်ပြီးနောက်တစ်ချက်ကပါလေ။အရာမဟုတ်တာမှစိတ်ဆိုးတယ်။အရာမဟုတ်တာမှစိတ်ဆိုးတယ်။နေကလည်းတိုက်လိုက်တာမိုးကလည်းရွာလိုက်တာနေကလည်းပူလိုက်တာအဲ့ဒါတွေကိုစိတ်ဆိုးတယ်။ဘယ်ဟာစိတ်မဆိုးဖို့ကအခက်ဆုံးလဲဆိုရင်အဲ့ဒီအထာနာကောပါကအခက်ဆုံး။ဘာဖြစ်လို့လဲဆိုတော့လေသူ့ဟာသူတိုက်ချင်လို့တိုက်တာကိုကဂျားကောင်နဲ့စိတ်ဆိုးတာ။မိုးတင်းမလို့ရွာတာပေါ့။ဟောကဆုံနေုံကြတော့ရွာခိုင်းနေကဆုံကြတော့ရွာခိုင်းနေပြီနေရပူတာကိုအဲ့တော့ तू ရွာချင်းတန်းရင်ရွာမယ် तू ရွာချင်းမတန်းရင်မရွာဘူး तू အเจ้าညီမှာပါဖြစ်လေရွာမယ် तू အเจ้าမညီရင်မရွာဘူးအဲ့လိုပဲနေလည်းပဲ तू အเจ้าညီမှာပူမှာပေါ့အเจ้าမညီရင်မပူဘူးပေါ့အာနေပူပြန်ပြီနေမပူပြန်ဘူးမိုးရွာပြန်ပြီမိုးမရွာပြန်ဘူးလေတိုက်ပြန်ပြီလေမတိုက်ပြန်ဘူးတော့အဲ့လိုဖြစ်နေတဲ့ तू ဟာတဲ့ညံမရှိလို့မောဟဘလို့ဒီညံမရှိလို့ဒေါသဖြစ်ရတယ်လဲဆိုရင်ဘာလို့ဒေါသကြီးရတယ်လဲဘလို့ဖြစ်နေကြတယ်လဲဆိုရင်ငါသားကဆုံးမမရဘူးငါသမီးကဆုံးမမရဘူးမလိမ္မာဘူးလိမ္မာတယ်ဆိုပြီးတော့ကဲလေတိုက်ချင်တဲ့အချိန်တိုက်မယ်မတိုက်ချင်တဲ့အချိန်မတိုက်ဘူးသားသမီးလည်းပဲလိမ္မာချင်လိမ္မာမယ်မလိမ္မာမှရင်မလိမ္မာဘူးမေးကြည့်ပါမယ်ဗတိုင်းလေးတွေ့ဘူးလားမတွေ့ပါဘူးခင်ဗျာဒူးရင်းလေးတွေ့ဘူးလားမတွေ့ပါဘူးဘသူသွားပြီးတော့ဆူတွေထဲ့ဟုတ်လားသူ့ဟာသူ့ကံနဲ့သူလာတာနော်သူအကြောင်းနဲ့သူတတ္တိနဲ့သူအကြောင်းအကျိုးနဲ့သူဟာသူလိမ္မာတဲ့သူကလိမ္မာလာတာမိုက်တဲ့သူကလည်းမိုက်လာတာအဲ့ဒါသာသမီတွေကိုဆုံးမမရလို့ဒေါသဖြစ်ရင်လည်းပဲသွားရောဒါဝတ္တရားအရာမပြောနဲ့လို့ပြောတာမဟုတ်ဘူးနော်ဒေါသမဖြစ်ဖို့အရေးကြီးပါလေတဲ့ဒေါသဘာလို့ဖြစ်တာလဲဆိုရင်ကိုဖြစ်ချင်တာမဖြစ်လို့ကိုမဖြစ်ချင်တာလေဖြစ်လို့ကိုကဘာဖြစ်ဖြစ်ချင်နေတယ်လဲကြည့်ကိုကဘာဖြစ်ချင်နေတယ်လဲဆိုတော့ကိုချမ်းသာချင်တယ်ဗောဟုတ်တယ်မလားကိုဘာတွေမဖြစ်ချင်ဘူးလဲဆိုရင်မဆင်းရဲချင်ဘူးပေါ့ဒါမြင့်ချမ်းသာချင်တယ်ဆင်းရဲပျောက်ချင်တယ်ဆိုရင်ပစ္စုပန်အချိန်တိုင်းအချိန်တိုင်းမှာညံလေးနဲ့ပါခဲ့တယ်နေဖြစ်စေဧကံပစ္စုပန်ကိုဝေဖန်ညံရှုမျှတမှုဖြင့်ပူမှုကင်းစွာနေစမ်းမှာပေါ့ဆိုတော့ညံနဲ့ပါလို့ကမှရှုရညံနဲ့ရှုတယ်ဆိုတော့ဟိုလိုရှုတာမဟုတ်ပါဘူးတဲ့ညံလေးနဲ့ပါလို့ရတယ်နေရတာတဲ့သဘောပေါက်ပြီးတော့နေပါတဲ့သဘောပေါက်တယ်ဆိုတာကအချိန်တိုင်းအချိန်တိုင်းလိုက်ပြီးတော့သဘောပေါက်ရမှာလားတစ်ချက်သေးသဘောပေါက်လိုက်ရမှာလားတစ်ချက်ရပါဗျာဟုတ်လားဆယ်တန်းကနေတိုင်းနေတိုင်းဖြည့်နေရတာလားတစ်ခါပဲဖြည့်လိုက်ရတာလားတစ်ခါပဲနေ့တိုင်းနေ့တိုင်းဖြည့်နေရတာလားတစ်နေ့သေးဖြည့်လိုက်ရတာသဘောပေါက်တယ်ဆိုတာတစ်ခုကိုသဘောပေါက်လိုက်အော်ကြည်စမ်းအလကားနေရင်ဘာမှမဟုတ်တာကိုပြောလို့ဆိုလို့မရတဲ့ဟာနေလေမတိုက်နဲ့မိုးမြွာနဲ့နေရွာနေမပူနဲ့နေပူမိုးရွာလေတိုက်လို့ကိုနဲ့ဘာကမှမဆိုင်တဲ့ဟာတွေကိုကိုလိုက်လုပ်ချင်နေရင်အလကားနေဒေါသဖြစ်နေတာပဲတဲ့အဓိကကတော့ကိုချမ်းသာခြင်းနဲ့ဆိုရင်ပစ္စုပန်နဲ့ပစ္စုပန်နဲ့မှာသဘောပေါက်ဘာသဘောပေါက်လိုက်မှာငါဘာမှမဟုတ်တာတွေရှောက်ပြီးတော့လိုက်စိတ်ဆိုးနေပါလားလို့ကိုယ့်ဟာကိုယ်သဘောပေါက်ရင်ကဲမချမ်းသာဘူးလားချမ်းသာလားချမ်းသာပါဗျာအခုကိုယ့်ကိုယ်ကိုပြန်ကြည့်စိတ်ဆိုးခဲ့ဘူးတွေကတဲ့ဟာတွေဟာဆိုးတဲ့လို့ဆိုးတာလားမဆိုးတဲ့မဲနဲ့ဆိုးနေတာလားဆိုးတဲ့မဲနဲ့ဆိုးတာများမဆိုးတဲ့မဲနဲ့ဆိုးနေတာအေးအဲ့လောက်သိရင်မဆိုးဘူးတခါတလေဆိုးတဲ့နာကြတော့ဆိုးတဲ့နာတွေဘာတွေရောမရှိဘူးလားရှိတာအဲ့ဒါစင်ကြီးဟုတ်လားသိုးတင်တာဆိုတာလည်းမရှိဘူးမသိုးတင်မှုဆိုတာလည်းမရှိဘူးဒါတော့ဘုရားယဟန္တာနေအနာခံနေ